NUG MOE member, EC member, and all the participants. Actually, we have been 7 months and I think 7 months and 3 days now. After the coup, People Revolution has been 7 months and 3 days now, and opposition we oppose to the coup since 1st February, and people protest and CDN by the all the government staffs and all the including the public sector and private sector, and also people civil disobedience movement, public civil disobedience movement has been in Myanmar for 7 months and 3 days. I don't know in the history, in the history in the war. I don't know. David will know more than us. We need to ask a question to David. Are there any country like us in the history in the war? People, I mean, they give their life and also even their, salaries and everything to the revolution for the people of Myanmar and for the protests and oppose to the military junta, military coup. Our aims and objective is to abolish 2008 constitution. I mean, to release our leader and also, to replace the people power and abolition of 2008 constitution and to establish a federal democracy union. That's why, we have been trying to engage with the Professor David William because we would like to have, people aware about the federal and democracy and then also federalism. And we would like to also learn, and also we would like to think of and apply of, and also we would like to plan for the Federal Democracy Union and roadmap for Federal Democracy Union. That is the reason we have been organizing all these, webinars and also engagement and also meeting and also discussion among senior people and among the NUCC and NUG. I would like to say thanks again to the David, and because your input is actually a lot to us. And within this period, actually, we have been trying to put pressure on the military, junta for the internal pressure. Like we try to have a unification among us and unity among us. I mean, unity among ethnic organization and ethnic, organization. Within 7 months, I believe that now we come up with the strong unity among us. And then this is that make internal pressure on the military. At the same time, we have been trying to have external pressure, like international relation and international recognition and international, support
and also legitimacy. Regarding with the legitimacy, CRPH has been, organized and tried. Even though we try all these non-violent means to try to have our aims and objectives of abolition and establishment, and then also to take the a military out, but it doesn't happen. That's why now we have to protect ourselves, because they have been killing more than 1,050 people has been killed in this revolution, 2001 Spring Revolution, and more than 10,000 has been, arrested and stayed today. Even today, they kill the people. That's why we have to protect ourselves. Yes. And that is the reason now we got unity and we got external support. I mean, external, not much support, but external, relationship, and then, international recognition and international relation. And now we also trying to have psychological warfare. Send a message to the, military person and the police. Now we have many reply from them. And, most of them, they understand. We don't need to fight among Myanmar, among us. And with that, all these, facts and figure, we have to organize and we have to have people revolution movement, or the people revolution movement. With that movement, we will achieve, we are very much confident that we will achieve our liberation and maybe I must say our independence. Yes, Real independent now. For that, we don't know different scenario we have been thinking. Scenario like Afghanistan within 78 days, we can get that. Or scenario like maybe 6 months, or scenario like 2 years, or scenario like Korea, we don't know. Yeah. But we have to prepare for those different scenarios, to deal with different scenarios. For those scenarios, your lecture and also your webinar are very much helpful, supportive, and guidance for us. Thank you very much, David. Thank you very much. And thank you. We hope for the best and then prepare for the worst. Thank you. Thank you. So Eliza, should we have those remarks translated? I think probably good, Professor David Williams. You can proceed. Okay. All right. Thank you. So, Ami, are you here to translate? Yes, Professor, I'm here. Excellent. Very good. All right. So I am very grateful for those kind and profound remarks by His Excellency Dr. Zolwi So. And let me say just a few words about those before we proceed to the material for today. Okay,အခုလိုမျိုးအဖွင့်မှာစကားပြောကြပေးတဲ့ဒီဝန်ကြီးဒေါက်တာဇော်ဝီစုပေါ်မှာကျေးဇူးထူးတင်ပါတယ်ဆိုတော့ဒီအင်မတန်မှအကောင်းမွန်တဲ့ဒီမိန့်ခွန်းမှာစကားလည်းဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီသင်ကြားပို့ချမှုမလုပ်ခင်မှာစကားလေးငယ်ပြောချင်ပါတယ် His Excellency mentioned that we hope for the best, that we hope
within 6 months or 2 years, we will be able to push the Tatmadaw to one side. And we believe that there are 3 things that will help us to do this. The first is international assistance. The second is internal unity. And the third is self-protection, being able to push back against the military on the streets of Myanmar. Okay, ဝန်ကြီးပြောသွားတယ်လို့ပဲပေါ့နော်ကျွန်တော်တို့အနေနဲ့ကဒီ6လကြာသည်ပြီးတော့ခါကျဒီကာလကြာတဲ့တခြားမှာကျွန်တော်တို့ဒီတက်မတော်ကိုစစ်တပ်ကိုကျွန်တော်တို့ဒီတနေရာမှာကျွန်တော်တို့ပြန်ပြီးတော့တွန်းပို့နိုင်မဲ့အနေထားကိုကျွန်တော်တို့စူးစမ်းပါပါပြီးတော့ဒီလိုမျိုးအနေထားကိုကျွန်တော်တို့စူးစမ်းတဲ့အခါမှာအဓိကအချက် 3 ချက်လိုပါတယ်ဒါကတော့ဒီပြည်ပဆိုင်ရာရန်တရားအရတော့၎င်းပြီးတော့ခါကျတော့ဒီပြည်တွင်းကစီလုံးညီညွတ်မှုတော့၎င်းပြီးတော့ခါကျတော့ဒီမိမိကိုယ်ကိုဒီကာကွယ်မှုအရတော့၎င်းဒီ 3 ချက်ကအင်မတန်မှအရေးကြီးပါတယ် And His Excellency asks whether historically such a thing has ever happened before in the history of other nations. ဝန်ကြီးမေးသွားဒီလိုပါပဲဆိုတော့ဒီလိုမျိုးကိစ္စမျိုးကဒီတမိုင်းမှာလည်းဒီလိုမျိုးဖြစ်ရမျိုးတွေရှိခဲ့ပါတယ် Now I keep above my bookcase this rifle, which is 250 years old, and it was carried by people in my family during the American War for Independence, which is in every way comparable to what Myanmar is now going through. ဆိုတော့ဒီကျွန်တော်ရဲ့အနောက်မှာစောက်စင်အနောက်မှာတင်ထားတဲ့ဒီ rifle တနက်ကိုတွေ့မြင်နိုင်ပါတယ်ပေါ့နော်ဒီ rifle တနက်ဟာဆိုလို့ရှိရင်နှစ်ပေါင်း150ကျော်ပါပြီကျွန်တော်တို့ရဲ့မိသားစုကဒီ American ပြည်တွင်းစစ်တွင်ကာလမှာအသုံးပြုခဲ့တဲ့ဒီလက်နက်တစ်ခုဖြစ်ပါတယ်ဆိုတော့ဆိုလိုတာကကမ္ဘာပေါ်မှာဒီလိုမျိုးကိစ္စတွေဒီလိုမျိုးပဋိပက္ခတွေကရှိခဲ့တာတွေကအလားတူဖြစ်ရတဲ့အများကြီးရှိခဲ့ပါတယ် We were fighting against Great Britain, which was not, in fact, a military government, but they did use the military to occupy the United States. And so we were fighting against, by far, the strongest army on earth. And at the beginning of the struggle, it looked as though it could never possibly succeed. So ကျွန်တော်တို့ကဒီစစ်တပ်နဲ့ဓာတ်ရိုက်ပြီးတော့တိုက်တာမျိုးစစ်တပ်ရဲ့ဓာတ်ရိုက်တွေ့တာမျိုးတော့မဟုတ်ဘူးเนาะဒါပေမဲ့လို့ကျွန်တော်တို့ရဲ့သမိုင်းကြောင်းမှာကစစ်တပ်ကိုအသုံးပြုပြီးတော့ကျွန်တော်တို့ကိုဖိနှိပ်ခဲ့တယ်ဆိုတော့အခါကျတော့ဒီကာလအဲ့အတိတ်ကာလမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီဖိနှိပ်မှုတွေကိုကျွန်တော်တို့ပြန်ပြီးတော့တွန်းလှန်တိုက်ထုတ်ခဲ့တာတွေကကျွန်တော်တို့ရဲ့သမိုင်းမှာလည်းရှိပါတယ် And we see these 3 things that Dr. Zalway-So mentioned. First, there were high degrees of internal unity. It's important to notice it wasn't perfect. There were people who disagreed, people who sided with the British, but nonetheless, most people sided with the American resistance. So ဒီအဲ့မှာဒီကျွန်တော်တို့အဲ့တုန်းကကာလမှာဆိုလို့ရှိရင်ဒီကမ္ဘာပေါ်မှာအင်အားတောက်တင်ဆုံးဒီစစ်တပ်နဲ့တိုက်ခဲ့ရတဲ့လူမျိုးပဲပေါ့နော်ဆိုတော့ဒီဝန်ကြီးပြောသွားတဲ့အထက်မှာလည်းပါတယ်ဆိုတော့ဒီဒေတာကိုယ့်ရဲ့အတွင်းစီးလုံးညီညွတ်မှုကအင်မတန်မှအရေးကြီးပါတယ်ဆိုတော့အဲ့တုန်းကကာလမှာဆိုလို့ရှိရင်လည်းဒီကျွန်တော်တို့မှာဒီဗြိတိရှတပ်ဘက်ကိုသွားတဲ့အဲ့ဘက်ကိုရက်တည်ရလူတွေလည်းရှိခဲ့ပါတယ်ဒါပေမဲ့လည်းဒီအများစုကကျွန်တော်တို့ရဲ့ပြည်တွင်းရဲ့ညီညွတ်မှုကိုအတွင်းရဲ့စီးလုံးညီညွတ်မှုဘက်ကိုရက်တည်ရလူတွေလည်းအများကြီးရှိခဲ့ပါတယ် There was external recognition and support. France came in to help us during the revolution. ဆိုတော့ဒီပြင်ပရဲ့ဒီထောက်ပံ့ကူညီမှုတွေပြင်ပကနေပြီးရက်တည်မှုတွေကလည်းကျွန်တော်တို့အများကြီးထောက်ပံ့ဖြစ်စေခဲ့ပါတယ်ဒါလည်းကျွန်တော်တို့ကိုအများကြီးအကူအညီပေးခဲ့ပါတယ် And there was self-protection. This rifle was not a military rifle. This was just a rifle kept in somebody's home. And they turned out to try to defend their liberties in the same way that the CDM, that the People's Defense Forces, the CRPH, NUG, NUCC, that all the EAOs, that all of these groups are turning out now to protect themselves against the evil that the government of Myanmar, that the military government is doing in the country. ဆိုတော့ခါကြတော့ဒီ
ဒီတတိယချက်ပေါ့နော်ဒီမိမိကိုယ်ကိုခုခံကာကွယ်ပိုင်ခွင့်ပေါ့နော်ဆိုတော့ဒါကလည်းအင်မတန်မှအရေးကြီးပါတယ်ဆိုတော့ဒီဟာကလုပ်ကိုလုပ်ဆောင်ရမယ်အရေးကြီးဆုံးပဲပေါ့နော်ဆိုတော့ဒီလက်ရှိမြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းဒီ CDM ပြုလုပ်တဲ့သူတွေပြီးတော့ခါကျတော့ဒီပြည်သူ့ကာကွယ်ရေးတပ်တွေပြီးတော့တိုင်းသားလက်နက်ကန်တော်လှန်ရေးအဖွဲ့အစည်းတွေပြီးတော့ခါကျတော့ဒီပြည်သူလူထုအားတရလုံးစုပေါင်းပြီးတော့ခါကျတော့ဒီမိမိကိုယ်ကိုကာကွယ်ခုခံပိုင်ခွင့်ကိုလုပ်နေပါပြီဆိုတော့ဒါကဘာလို့လုပ်ရတာလဲဆိုတော့ခါကျတော့ဒီစစ်တပ်ကနေပြီးတော့ဒီထိခိုက်တာတွေတက်ဖြတ်တာတွေဖြစ်လာတဲ့အတွက်ကြောင့်မလို့မိမိကိုယ်ကိုကာကွယ်ခုခံပိုင်ခွင့်လုပ်ရခြင်းဖြစ်ပါတယ် So I know right now, witnessing the deaths, witnessing the useless deaths, the tragedy, the grief, the suffering, it's very hard to keep hope. But this is always the case in revolutionary movements. I am not saying that we absolutely will succeed. We have no way of knowing that for absolute certainty. But what I am saying is that just before the moment of success, almost all revolutionary movements face despair, because it's easy to talk yourself into the idea that we will fail. And then suddenly success comes like the morning. And just before dawn comes, that's always the darkest moment of night. So we have to bear in mind that with these three things, internal unity, self-protection, and external assistance, we will succeed. ဟုတ်ကဲ့ဆိုတော့ဒီလိုမျိုးအခြေအနေမှာဒီတေဆုံးမှုတွေကြီးကွဲဝမ်းနည်းမှုတွေကိုနေ့စဉ်နဲ့အမျှကြုံတွေ့မြင်တွေ့နေရတယ်ပြီးတော့ခါကျတော့ဒီမလိုလားအပ်တဲ့အကြောင်းအရာတွေကြောင့်အသက်ဖြတ်ခံရတာတွေဟာဆိုလို့ရှိရင်ဒါတွေကိုနေ့စဉ်နေ့တိုင်းတွေ့မြင်ရတာကအင်မတန်မှနာကျင်ဖို့ကောင်းပါတယ်ကြီးကွဲဖို့လည်းကောင်းပါတယ်ဆိုတော့ဒါဒီပေါ်မှာကျွန်တော်တို့ဒီဖြစ်နေတဲ့ဒီလက်ရှိတော်လှန်ရေးအနေအထားကိုကျွန်တော်တို့ဒီအလုံးစုံပေါ့နော်ကျွန်တော်တို့အောင်မြင်ပြင်းမြောက်နိုင်ဖို့အတွက်ကကျွန်တော်တို့ဒီအချိန်ကာလတစ်ခုမှာအများကြီးကျွန်တော်တို့ကပေးဆက်ရတာတွေရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ကဒါကဒီလက်ခံလို့ရတဲ့အနေအထားဖြစ်တယ်လို့တော့မပြောလို့ပါဘူးဒါပေမဲ့ကျွန်တော်တို့ဒီအနေအထားမှာတော်လှန်ရေးကာလမှာဒီလိုမျိုးအနေအထားရဲ့ကြုံရလေးရှိတယ်ပြီးတော့ခါကျတော့ဒီအနေအထားခက်ခဲကြမ်းတမ်းတဲ့ကာလကိုကျွန်တော်တို့မကျော်လွှားနိုင်ဘူးဒီအနေအထားမှာမရောက်အဲ့နေအောင်မရောက်တော့ဆိုကျွန်တော်တို့တော်လှန်ရေးကဒီတက်ခောက်သွားနိုင်တဲ့အနေအထားလည်းရှိရပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကဒီတက်နိုင်တဲ့မြအန်ကျိတ်ပြီးတော့ကြိုးစားပြီးတော့ကျွန်တော်တို့တော်လှန်ရမယ်ဆိုတော့ဒီအမှရောင်းပြီးမလာခင်မှာအမှောင်ဆုံးချိန်ကရှိရပေါ့နော်ဆိုတော့အမှောင်ဆုံးအချိန်ကျော်သွားတဲ့အခါမှာဆိုလို့ရှိရင်တော့ရောင်းပြီးကရောက်လာမှာဖြစ်ပါတယ် Now, His Excellency's remarks do cause me to think about what might be the next public lecture. And it's possible we'll talk about exactly these themes. What are the scenarios for the next 6 months and 2 years? And in particular, we might talk about how military coups, how we get past military coups. We might talk about UN peacekeeping. We might talk about the credentialization process in the UN. These might be useful things, I think, for us to speak of. ဆိုတော့ဒီဝန်ကြီးရဲ့ဒီအမှားစကားကနေတစ်ဆင့်ကျွန်တော်အနေနဲ့တွေးစရာတွေအများကြီးရသွားပါတယ်ဆိုတော့ဒီနောက်ကျွန်တော်ထပ်ပြီးတော့လုပ်မဲ့ဒီ public lecture မှာပဲအကြောင်းအရာတွေထည့်သွင်းပြီးတော့ပြောကြားတင်တယ်လဲဆိုတဲ့ဟာတွေကျွန်တော်အတွေးအများကြီးရစေပါတယ်ဥပမာဒီနောက်လာမဲ့6လ12လဒီနောက်ပိုင်းကာလတွေအတွက်ဒီစိတ်မအနာဂတ်ဖြစ်နိုင်ခြင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ပြင်ဆင်လို့ရတယ်အလားတူပဲဒီ UN peace UN ငြိမ်းချမ်းရေးထိန်းသိမ်းရေးနဲ့ပတ်သက်ပြီးတော့၎င်းဒါမှမဟုတ်လို့ရှိရင်ဒီ UN ရဲ့ credential challenge ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့၎င်းကျွန်တော်တို့ဒီ public lecture အနေနဲ့သင်ကြားပို့ချပြီးတော့ထည့်သွင်းစဉ်းစားဖို့အတွက်ကျွန်တော်အတွေးခေါ်ရအများကြီးရစေပါတယ် But for today, we'll talk about internal unity, ways for us to look at the issues that have in the past divided us and try to come to some degree of greater unity on those issues. So ဒီနေ့ကကြတော့ဒီကျွန်တော်သင်ကြားပို့ချသွားမယ့်ထဲမှာဆိုလို့ရှိရင်ဒီကိုယ့်ရဲ့အတွင်းမှာစီလုံးမှုပေါ့နော်ကိုယ့်ရဲ့အတွင်းမှာစီလုံးညီညွတ်မှုကိုအဓိကကျွန်တော်သင်ကြားပို့ချသွားမှာဖြစ်တယ်ဆိုတော့အတိတ်ကာလလွန်ခဲ့တဲ့ကာလမှာကျွန်တော်တို့ကိုဒီကွဲပြားစေတဲ့ခွဲခြားစေတဲ့အကြောင်းချက်တွေအကြောင်းအရာတွေလည်းဒီသင်ကြားပို့ချမှုမှာခြုံငုံပြီးတော့ပါဝင်မှာဖြစ်ပါတယ် And one of those issues, of course, is ethnicity. That in the past, there has been ethnic hostility between different groups. And we need to talk about that, I believe, today in an open and honest way.
ဆိုတော့ဒီအဲ့ထဲမှာအဓိကအချက်တစ်ချက်ကပါလဲဆိုတော့ဒီလူမျိုးစုနဲ့ပတ်သက်ပြီးတော့ကိစ္စတွေပေါ့နော်ဆိုတော့ဒါကဒီအချက်ကအင်မတန်မှစေတနာလည်းဖြစ်တယ်ဆိုတော့ဒီလူမျိုးစုကိုလူမျိုးစုချင်းကြားရန်လို့မှုတွေစစ်မှတ်ပြုမှုတွေကဆိုလို့ရှိရင်ကျွန်တော်တို့ဒီအရေးကြီးတဲ့အချက်ဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ရဲ့သင်ကြားပို့ချမှုမှာဒီအကြောင်းအရာကိုကျွန်တော်နှံ့ဆက်နိုင်တဲ့လောက်စူးစမ်းပြီးတော့ပို့ချတော့မှာဖြစ်ပါတယ် And I think this is a good time to talk about this because, of course, in light of the coup, since the coup, there has been much greater unity than I have seen. And I've been active now in Myanmar for 20 years. So I think there's great openness here to talking about issues and coming to some understanding of them. ဆိုတော့ဒီအကြောင်းအရာကိုဆွေးနွေးကြတဲ့အခါသင်ကြားပို့ချတဲ့အခါမှာဒီချိန်ကဒီကိုက်ညိုတင့်ညိုတဲ့အချိန်ပေါ့နော်အချိန်နဲ့ဒီကိုက်ညီတဲ့အချိန်ဖြစ်တယ်လို့ကျွန်တော်အနေနဲ့ယူဆတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီတမိုင်းမှာဒီလိုမျိုးတစုတစည်းတဲ့စီးလုံးညီညွတ်ဆိုတာတစည်းတစ်လုံးနဲ့စီးလုံးလုံးနဲ့ရှိတယ်ဆိုတာကဒီအခုလက်ရှိနေထားမှာမြင်တွေ့နေရတယ်။ကျွန်တော်ရဲ့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့နှစ်ပေါင်း20ကျော်အတွေ့အကြုံရမှာဒီနေ့လိုအခြေအနေမျိုးอ่ะဆိုလို့ရှိရင်အင်မတန်မှရှားပါတဲ့အခြေအနေခင်းချင်းမျိုးဖြစ်ပါတယ်။ I have worked in many countries around the world, and Burma is still my favorite place to work. And the reason is that people like to think about ideas. They like to change their thinking in light of new ideas that are brought to them. And there's great, great hope in this. And I deeply believe if we can just get rid of the Tatmadaw, Burma has a brilliant future because the leaders are so intent on thinking through their problems rather than just reacting. ဆိုတော့ကျွန်တော်ကဒီနိုင်ငံတွေအများကြီးနဲ့လက်တွဲပြီးတော့အလုပ်လုပ်ဆောင်ပါတယ်ပြီးတော့ဒီအဲ့ဒီထဲမှာဆိုလို့ရှိရင်ဒီမြန်မာနိုင်ငံဟာဆိုလို့ရှိရင်ကျွန်တော်ရဲ့နှစ်သက်ဆုံးတော့နိုင်ငံထဲမှာရှိနေစေဖြစ်ပါတယ်ဘာလို့လဲဆိုလို့ရှိရင်မြန်မာနိုင်ငံကလူတွေကဆိုလို့ရှိရင်ပြည်သူတွေကဒီသူတို့ကစဉ်းစားတွေးခေါ်ရတာနှစ်သက်သဘောကျတယ်အဲ့ဒီအပြင်ကိုသူတို့အနေနဲ့ကဒီအတွေးအမြင်သစ်တွေအယူအဆသစ်တွေကိုသူတို့ကဒီပြန်ပြီးတော့ဒီတွေးတော့ယူဆပြီးတုံးတက်တယ်ပေါ့နော်ဒါကကျွန်တော်အင်မတန်မှနှိမ့်ချိုက်တဲ့အချက်ဖြစ်ပါတယ်အလားတူပဲသူဒီမြန်မာနိုင်ငံဟာဆိုလို့ရှိရင်အလားအများကြီးကောင်းတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်သူ့အနေနဲ့ဒီအင်မတန်မှဒီစူးစမ်းအထောက်အကူကောင်းတဲ့နိုင်ငံကောင်းဆောင်တွေလည်းရှိတဲ့နိုင်ငံဖြစ်ပါတယ် So let me just remind you where we stand. This is the third in a series of 3 lectures on ethnicity and federalism. And there are 2 parts to this series. The first part is that federalism is good for everyone, but it's especially good at reducing ethnic conflict. ဆိုတော့ကျွန်တော်အနေနဲ့အနေငယ်ပြန်ပြီးတော့ဒီကျွန်တော်ရဲ့သင်ကြားပို့ချမှုနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ထင်ဟပ်စေလိုပါတယ်ဒါကတော့ကျွန်တော်တို့ဒီနေ့ကသင်ကြားပို့ချမှုမှာဆိုလို့ရှိရင်အပိုင်း3ပေါ့နော်အပိုင်း3ဖြစ်တယ်ဆိုပထမပိုင်းမှာဆိုပထမပိုင်းဖြစ်တယ်အဲ့အပိုင်း3ကဒီလူမျိုးစု Federal စနစ်နဲ့ပတ်သက်ပြီးတော့သင်ကြားပို့ချတဲ့အပိုင်း3ပေါ့နော်ဒီကျွန်တော်ရဲ့ဒီ public lecture မှာဆိုရင်အပိုင်း2ပိုင်းရှိတယ်ပထမပိုင်းကတော့ Federalism နဲ့ပတ်သက်တဲ့ဟာဒုတိယပိုင်းကကျတော့ဒီ Federalism ကဒီလူမျိုးစုနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသူ့ရဲ့အကျိုးကောင်းကျိုးတွေလူမျိုးရှိတယ်ဆိုတာဖြစ်ပါတယ် So part 1 was about how federalism is good for everybody. It's good for the ethnic nationalities. It's good for Bama people. It's good for everybody. And that's because federalism fundamentally is about pushing power closer to the people. And His Excellency just mentioned that the revolution now in which we're all engaged is all about people power. And that's what federalism is about too. So the revolution should be about federalism as well as democracy. So the အပိုင်း1မှာဆိုလို့ရှိရင်ဒီလူတွေရဲ့ပြည်သူတွေစီမာဒီအာဏာရှိတယ်ပေါ့နော်ဆိုတော့ဒီ Federal စနစ်အရဆိုလို့ရှိရင်သူက Federal စနစ်ရဲ့သဘောတဘာဝကကြတော့ဒီလုတ်ပိုင်ခွင့်အာဏာတွေကိုပြည်သူနဲ့အနည်းဆုံးနေရာမှာတိုးထားခြင်းဖြစ်တယ်ဆိုတော့အခါကျတော့ပြည်သူကဒါလည်းရင်ဒီလုတ်ပိုင်ခွင့်အာဏာတွေအားလုံးအတွက်ကသူဟာဒီအရင်မြစ်ဖြစ်တယ်ပေါ့နော်ဆိုတော့ဒီခုနကဝန်ကြီးရဲ့အမှားစကားမှလည်းပါသွားတဲ့အတိုင်းပါပဲဆိုတော့ပြည်သူအင်အားပေါ့နော်ပြည်သူရဲ့အင်အားပြည်သူရဲ့စီလုံးညီညွတ်မှုကအင်မတန်မှဒီနေရာမှာအခရာကြတယ်ဒါဟာဆိုလို့ရှိရင် Federal စနစ်နဲ့ Federal စနစ်ရဲ့အနှစ်သာရလည်းဖြစ်ပါတယ် Now, all around the world, the number one complaint about government, everybody dislikes their government. The number one complaint is that it is too far away. People feel that it's not connected to them
people feel it just doesn't care about people like them. And all of that because it just seems so far away. So the Piduri in the Kabatan Huamao, the Piduria, Mieren through Soragat the Jamia Bala solution throughout 3 years. We are met time that so Balula so through Balolum you can say solution. Soya could like a Pidurina and Lanqua we know the Pidurina system machine, Piduri the Kayusai movie, a Kayuta movie machine, bono, Tajamodo through Riga, the Soya go met that a child, the Womajai, Jamia, and near Jayali Shibare. Now, even in countries without ethnic conflict, even in countries that are homogeneous ethnically, so everybody's part of one group, federalism is still important because it's all about pushing power closer to the people, which will help everyone in every country above a certain size. So only small countries really can do without federalism. So the Nanga G Bomale, Nanga G through Dreamale, the Federalisnica imitama EG bare, so the Lumiosu bounce on machine, the Lumiosu to Kure she, the Lumiosu to Kure and the President Nanga Nimarama, the Federalisnica imitama EG and do a day, so Nanga the daily to Kurama, the Federalistic Kanka Alomulabus, to yet Nanga the Samu President Samu, the Tendala Kia Mama Hopao. Now, in the past, sometimes federalism has been a source of conflict in Burma. Sometimes it was thought, some people said, that the ethnic nationalities like federalism and Bama people don't. But there's no reason for that divide, right? Because federalism is going to benefit everybody alike. And so we do not need this division. Federalism is for all. So the purely she no Federalism the music Pacari, a Changing and the Kupsete, but the Federalism solution, the Pamaluria, Machaibu, Dinga, the Lumusuria, where the Federalism knit that the Sora Pure Chachati, a Suri Lashi upon the Mediana Patapio, Didi Jack Kankai the Jatan Kankai Lono, Dushi the Mishibao. So any absent solution. The Federalism has solution along to account along to a job Senate to coup. And in fact, rather than being the cause of ethnic conflict or a source of ethnic conflict, federalism actually is a way to bring ethnic conflict down, as long as the federalism is designed correctly. So federalism actually here will help us get unity, because it will help people feel closer to each other. It will not divide us. It's the opposite. So the get and your solution on Federalism down the Lumusu Bati Pacarigo to a short chat big, Lumusu Bati Pacarigo, the Gang moment, take down big or not Mapsi Aulo. So Rakaja the Mancan, the Atom Pumu, Fan Mancan, Federalism, Atom Pumu, Netwam solution, the Lumu Bati Pacarigo, short chat. Just short chat job was in 9 Silo Nimu or Bobby to a posang bin in a chipare. So federalism actually is a proven way to promote ethnic peace, to help with ethnic peace, that it can reduce the levels of conflict if it's done in the right way. So the Federalism solution, the Lumusu Ninja, Lumusu, the Patipakari, Mishibo Yatrabono, the Kaimare Lanjang Damology, Amandige, Letuijare, Lanjang to Kupsete, but Bidama Elumu Pipo Dragaro, the Mangana Nilan, a Dom Pupo Luapare. Okay, now the difficulty is that federalism is very tangled, it's complicated, it's technical, and the wrong federal system can actually hurt Myanmar. So we have to make sure we design it in the right way, and that is not easy to do. So the Mansinzika, the Federalism has Federalism go for some gentlemen to a imitama show tree kake. Period cardinally Jalushi Imadama Pinya yes and about not a jamalo, the Mayune Federalism Nico, don't you mean so no taga im Digeo
အကျိုးရလဒ်ကောင်းမဟုတ်ဘဲနဲ့သူကဒီထိခိုက်ပြစ်ပြစေနိုင်တဲ့ရလဒ်မျိုးတော့ထွက်မှာဖြစ်တယ်ဆိုတော့မမှန်ကန်တဲ့ Federal စနစ်ကိုအသုံးပြုမိမယ်ဆိုရင်တော့မြန်မာနိုင်ငံကိုပဲပြင်ပြီးတော့ထိခိုက်မှာဖြစ်ပါတယ်။ဒါကြောင့်မလို့မှန်ကန်တဲ့ Federal စနစ်ကိုအသုံးပြုဖို့အင်မတန်မှအရေးကြီးပါတယ်။ Almost every day for the last 20 years, I have spent some time thinking about the right federal system for Burma. And to be honest, my thinking is still evolving because I'm still learning every single day. So this will be a difficult project, but it is an absolutely critical project because without federalism, we will not have ethnic peace in Burma. So we have to get this right. ဆိုတော့ဒီကျွန်တော်ရဲ့ဒီလွန်ခဲ့တဲ့နှစ်20ကာလတစ်လျှောက်ပေါ့နော်နေ့စဉ်နေ့တိုင်းကျွန်တော်အများနဲ့စဉ်းစားတယ်ဘာလို့စဉ်းစားလဲဆိုလို့ရှိရင်ဒီမှန်ကန်တဲ့ Federal စနစ်ကိုဘယ်လိုမျိုးများဖော်ဆောင်ပြီးတော့တည်ဆောက်နိုင်မလဲဆိုတာကိုကျွန်တော်အများနဲ့စဉ်းစားတယ်ဆိုတော့ကျွန်တော်အနေနဲ့လက်ရှိနေထားမှာလည်းတရားအတွက်အဖြစ်မရှိသေးဘူးကျွန်တော်အနေနဲ့ဒီလေ့လာသင်ယူမှတ်သားနေစေပဲရှိတယ်ဒါပေမဲ့ဒီကိစ္စဟာဆိုလို့ရှိရင်အင်မတန်မှအခရာကျတဲ့အရာအကြောင်းအရာကိစ္စတစ်ခုဖြစ်တယ်ဒီမှန်ကန်တဲ့ Federal စနစ်ကိုဖော်ဆောင်နိုင်ဖို့ကအင်မတန်မှအခရာမြန်မာနိုင်ငံအတွက်အင်မတန်မှအခရာကျမဲ့ကိစ္စဖြစ်ပါတယ် But today, of course, we cannot talk about the technical details. We don't have the time. So I'm going to talk instead in a very general way about how federalism can help with ethnicity. ဆိုတော့ဒီနေ့အနေထားကျွန်တော်ရဲ့ဒီနေ့ယနေ့တင်ချပို့ချမှုမှာဆိုရင်တော့ဒီအသေးစိတ်အားလုံးကိုတော့တွားဖို့ကတော့မဖြစ်နိုင်ဘူးကျွန်တော်တို့မှာချိန်လည်းအလောက်လုံလောက်မရှိဘူးပေါ့နော်ဒါကြောင့်မလို့ဒီရေဘူးရလွှမ်းခြုံနိုင်တဲ့အနေထားဘက်ကနေကျွန်တော်အနေနဲ့တင်ချပို့ချသွားမှာဖြစ်ပါတယ် Now, there are two basic issues on the subject of ethnicity and federalism. The first is ethnic difference. The ethnic groups just are different from each other, and there's nothing wrong with that. The second is ethnic hostility, that different ethnic groups sometimes are hostile towards each other. And there is something very wrong with that, and we want that to go down. ဒီနေရာမှာဒီအကြောင်းအရာနှစ်ခုရှိရပေါ့နော်ဒါကတော့ဒီလူမျိုးစုကွဲပြားမှုဒါမှမဟုတ်လူမျိုးစုခြားနားချက်ပေါ့နော်အဲ့ဒါတစ်ခုရှိတယ်ပြီးတော့ခါကျနောက်တစ်ခုကကျတော့ဒီလူမျိုးစုအပေါ်မှာရန်လိုမှုဒါမှမဟုတ်လို့ရှင်စစ်မဲ့ပြုတ်မှုပေါ့နော်ဆိုတော့ဒီနှစ်ခုကိုကျွန်တော်တို့ကြည့်လို့ရှိရင်ဒီလူမျိုးစုကွဲပြားမှုတွေလူမျိုးစုခြားနားမှုတွေကဒါကပြဿနာမဟုတ်ဘူးဘာလို့ဆိုတော့ဒါအရှိတရားဖြစ်တယ်ဒါပေမဲ့လို့ဒီလူမျိုးစုရန်လိုမှုတွေလူမျိုးစုအပေါ်မှာစစ်မဲ့ပြုတ်လို့မှုတွေကကြတော့ဒါပြဿနာဖြစ်သွားပြီဘာလို့လဲဆိုတော့လူမျိုးစုတစ်ခုနဲ့တစ်ခုတစ်ဖက်နဲ့တစ်ဖက်ကအပြည့်အလှန်ရန်လိုတဲ့စစ်မဲ့ပြုမှုစစ်မဲ့ပြုတယ်ဆိုတာကသူကပြဿနာဖြစ်သွားပြီပေါ့နော် Now, these are very different issues, and they have very different solutions. On the subject of ethnic difference, the goal is to just allow individual ethnic groups to live in their own way, to be governed in their own way. And so we push power down to the level of the ethnic group. And this is the essence of federalism. Now, there's no reason that ethnic groups should become more like each other, right? It's just fine for them to be doing things differently forever if they would like. And so the goal of federalism here is to guarantee what we call self-determination, to allow the ethnic groups to govern themselves in their own way within the overarching umbrella of the Union of Myanmar. ဆိုတော့ဒီ Federal စနစ်ရဲ့အနှစ်သာရပေါ့နော်ဆိုတော့ဒီလူမျိုးစုမတူကွဲပြားမှုတွေအတွက်ကဒီ Federal စနစ်ကတည်းကဒီသူ့ရဲ့အနှစ်သာရဖြစ်တယ်ဆိုတော့ဒီလူမျိုးတွေကသူ့ရဲ့နောက်ခံအကြောင်းတရားချင်းတူတယ်သူ့ရဲ့လူမျိုးကနေပြန်အုပ်ချုပ်တာကိုပဲသူတို့အုပ်ချုပ်တာကိုပဲလိုလားတယ်ဒီလူမျိုးကနေပဲအုပ်ချုပ်မယ်ဆိုလို့ရှိရင်သူတို့အနေနဲ့ကဒီတတ်မှုရှိမှုဖြစ်မယ်ယုံကြည်မှုရှိမှုတွေပေါ်လာမယ်ဆိုတော့အဓိကကဒီပြည်ထောင်စုမြန်မာနိုင်ငံရဲ့ဒီထိရိပ်အောက်မှာပဲမိမိကိုယ်မိမိသူတို့အနေနဲ့ဒီအုပ်ချုပ်တဲ့အနေအထားမျိုးကိုကျွန်တော်တို့ကစဉ်းစားဖို့လိုတယ်ဒါဟာဆိုလို့ရှိရင် Federal စနစ်ရဲ့အဓိကနှစ်သာရတစ်ခုလည်းဖြစ်ပါတယ် Now, all by itself, this kind of federalism, the federalism that guarantees self-determination for ethnic groups, will actually bring down ethnic hostility. Because the ethnic nationalities will feel more confident, they will feel more secure, they will feel more well treated, and levels of hostility as a result will go down.
ဆိုတော့ဒီနေရာမှာဒီစနစ်ကိုကျွန်တော်တို့ကျင့်သုံးခြင်းအပြင်သူကဘာကိုတွားပြီးတော့အထောက်ကိုတွားဖြစ်စေလဲဆိုလို့ရှိရင်ဒီလူမျိုးစုတစ်ခုနဲ့တစ်ခုပေါ်မှာရန်လိုမှုတွေစစ်မှတ်ပြုမှုတွေကိုသူကတွားပြီးတော့ရောကြစေတယ်ဘယ်လိုမျိုးနဲ့ရောကြစေလဲဆိုလို့ရှိရင်ဒီသူတို့အနေနဲ့ကကိုယ့်ကိုကိုယ်ပိုင်အုပ်ချုပ်ခွင့်လွတ်လွတ်လပ်လပ်သူတို့အနေနဲ့ထုတ်ဖော်ခွင့်ရတဲ့အခါမှာဆိုလို့ရှိရင်ဒီသူတို့အနေနဲ့လုံခြုံတယ်လို့ခံစားရတယ်လုံခြုံတယ်လို့ခံစားရတယ်ဒီပေါ်မှာသူတို့ရဲ့တက်တောင့်တက်တာရှိမှုကဖြစ်လာတယ်အဲ့ပေါ်မှာတစ်ဖက်နဲ့တစ်ဖက်ပြန်လှည့်ရန်လိုမှုဆိုတာဟာလည်းအများကြီးကိုရောကြသွားစေပါတယ် But of course, it's not a cure. It's not going to automatically make ethnic hostility go away. Because once ethnic hostility occurs, it tends to perpetuate itself. And so it's very hard to make it go down quickly. ဆိုတော့ဒီနေရာမှာကဒီလူမျိုးစုတစ်ခုတစ်ခုပေါ်မှာရန်လိုမှုတွေကကြောင့်ဒီသူ့လူလိုနဲ့တော့တက်ကွယ်သွားမှာမဟုတ်ဘူးဘာလို့လဲဆိုတော့ဒီလိုမျိုးကိစ္စဖြစ်ပြီးဆိုကြတဲ့အခါသူကဒီချစ်ချင်းမြင့်မြင့်နဲ့ပေါ့နော်သူ့အနေနဲ့ဒီပြဿနာအရင်းမြစ်တွေကိုကျွန်တော်တို့ဒီကောင်းကောင်းမွန်မွန်ကင်တွယ်တိဆောက်ဖို့ကင်တွယ်ဖြည့်ရှင်းဖို့လိုတယ်ဆိုတော့ဒါအဲ့လိုမျိုးပုံစံနည်းနဲ့ဒါလေဒီလူမျိုးစုတစ်ခုနဲ့တစ်ခုပေါ်မှာရန်လိုမှုတွေစစ်မှတ်ပြုမှုတွေကရောကြပြောက်ကွယ်သွားမှာဖြစ်တယ် Now, the tools to deal with ethnic hostility are quite different. In the short run, the goal is to protect vulnerable people, to make sure that they're not mistreated by their government because of ethnic hostility. But in the long run, the goal is to change conditions so that ethnic hostility goes way down and eventually, hopefully, disappears entirely. ဆိုတော့ဒီရန်လိုမှုစစ်မှတ်ပြုမှုဆိုတဲ့အနေထားကိုကင်တွယ်တဲ့အခါမှာသူကဒီအပိုင်းတစ်ပိုင်းရှိရပေါ့နော်ဆိုရေတိုနဲ့ရေရှည်ပေါ့ရေတိုအတွက်ကကြတော့ဒီပြည်သူတွေကိုအဲ့ဒီရန်လိုမှုတွေစစ်မှတ်ပြုမှုတွေအောက်ကနေပြီးအကာအကွယ်ပေးရတာပေါ့နော်ဆိုတော့ဒီဟာကကြတော့ဒီပြည်သူဒီလူမျိုးစုတွေအနေနဲ့သူတို့အနေနဲ့လုံခြုံတယ်ဆိုတဲ့ခံစားမှုအတွက်သူတို့ကိုဒီအကာအကွယ်ပေးရမယ်စီမံနေလို့တယ်ဒါပေမဲ့ရေရှည်မှာကြတော့သူကဘာလိုအပ်လဲဆိုလို့ဘာတွေလိုအပ်လဲဆိုလို့ရှိရင်သူကဒီရန်လိုမှုကိုတဖြည်းဖြည်းနဲ့ရောပါပြီးတော့ပျောက်ကွယ်သွားစေနိုင်တဲ့ခင်းချင်းမျိုးကိုရှိဖို့လိုတယ်ဒါမှသာဒီရန်လိုမှုတွေစစ်မှတ်ပြုမှုတွေကအပြီးတိုင်ပျောက်ကွယ်သွားမှာဖြစ်ပါတယ် Now, this, of course, is a subject that is very difficult to talk about. It is very delicate, but nonetheless, I think we must talk about it. So this is what we're going to address today, is how we deal with the fact of ethnic hostility. ဆိုတော့ဒါကဒီအမတန်မှအရေးကြီးရဲ့ပြီးတော့ဒီကျွန်တော်တို့ဒါကိုတည်တည်ချာချာလဲလေ့လာကြည့်ဖို့လိုတယ်ဆိုတော့ဒီနေ့ကျွန်တော်ရဲ့ဒီသင်ကြားပို့ချမှုမှာဆိုလို့ရှိရင်ဒီဟာကိုဒီလူမျိုးစုအပေါ်မှာရန်လိုမှုစစ်မှတ်ပြုမှုတွေကိုကျွန်တော်တို့တွားပြီးတော့လေ့လာကြည့်ကြရအောင် But let me begin by putting this into a little bit of global context. Every country in the world has some degree of racial or ethnic or religious hostility. So this is a phenomenon that occurs everywhere. It's not at all unique to Burma. It's something that we see constantly. ဆိုတော့ဒီကိုကျွန်တော်မတွားခင်လေးမှာဗာလီပြောချင်လဲဆိုလို့ရှိရင်ဒီကပပေါ်မှာဖြစ်ပျက်နေတဲ့အနေအထားကိုအနည်းငယ်ညှချင်တယ်ပေါ့နော်ဒါကဗာလဲဆိုလို့ရှိရင်ဒီလိုမျိုးလူမျိုးရေးခွဲခြားမှုတွေပြီးတော့ခါကြတော့ဒီလူမျိုးရေးခွဲခြားမှုတွေပြီးတော့ခါကြတော့ဒီချိုးနှိမ်မှုတွေပေါ့နော်ဒါဟာဆိုလို့ရှိရင်ကပတဝမ်းမှာဖြစ်တာရှိတယ်ဖြစ်လဲဖြစ်နေတယ်ဆိုတော့ဒီတချို့နေရာမှာဆိုလို့ရှိရင်အဲ့လိုမျိုးခွဲခြားမှုတွေနှိမ်တဲ့ဟာတွေပေါ့နော်ဒါတွေဟာဆိုလို့ရှိရင်ဒီဆက်ပြီးတော့အများနဲ့ဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးတွေ့ရပါတယ် And let me just say a few words then about my own country, the United States of America. My country, I believe, does a number of things well, but it has not treated race well. Race has been a big problem for us. And racial bigotry, racial hatred, racial hostility, this has been a huge issue in American history, and it continues an issue today because racial hostility is a reality in America, very, very sadly and tragically, but it's true. ဆိုတော့ဒီကျွန်တော်အနေနဲ့ကျွန်တော်ရဲ့နိုင်ငံနဲ့
ပတ်သက်ပြီးတော့နှိုင်းယှဉ်ပြီးတော့ပြောပြချင်ပါတယ်။ဘာလဲဆိုတော့ကျွန်တော်အမေရိကမှာဆိုလို့ရှိရင်ဒီလူမျိုးရေးခွဲခြားမှုကအင်မတန်မှဆိုးရွားတဲ့အနေအထားမှာလည်းရှိနေသေးပါပဲဆိုတော့ဒီလူမျိုးရေးခွဲခြားမှုတွေပြုလုပ်တဲ့ဒီခွဲခြားမှုတွေပြုလုပ်တဲ့အခါမှာဆိုလို့ရှိရင်ဒီတစ်ဖက်သားကိုတစ်ဖက်သားကိုဆက်ဆံတဲ့အခါမှာလည်းနှိမ့်ချမှုတွေရှိနေတယ်ပေါ့နော်ဆိုတော့ဒါကလက်ရှိအနေအထားမှာလည်းပြဿနာတစ်ရပ်ဖြစ်နေသေးပဲပြီးတော့ဒီလူမျိုးရေးခွဲခြားတဲ့စကားတွေလူမျိုးရေးခွဲခြားတဲ့အပြုအမူတွေလှုပ်ဆောင်မှုတွေကလည်းလက်ရှိမှာလည်းရှိနေသေးပဲဖြစ်ပါတယ် Now, you remember I just referred to this rifle and the American Revolution. And at the very same moment that some Americans were fighting for their freedom from the British Empire, they were also keeping slaves. And those slaves were all African American. And the slave owners thought that African Americans were inferior, and so they should be slaves. So there was deep racial hostility here. ဆိုတော့ဒီမှတ်မိကြအောင်မထင်ပါတယ်ကျွန်တော်ကအစပိုင်းကပြောခဲ့သလိုပေါ့နော်ဒီကျွန်တော်ရဲ့နောက်ကွယ်မှာရှိတဲ့ဒီ rifle ရဲ့သမိုင်းကြောင်းပေါ့နော်ဆိုတော့ဒီကျွန်တော်တို့ရဲ့ဒီ American ရဲ့ဒီပြည်တွင်းစစ်ကာလမှာဆိုလို့ရှိရင်လည်းဒီလူမျိုးဒီလူမျိုးရေးခွဲခြားမှုတွေကအများကြီးရှိခဲ့တယ်ပြီးတော့ဒီ British စစ်တပ်ကိုတော်လှန်ခဲ့တဲ့အခါမှာလည်းဒီလူမျိုးခွဲခြားမှုတွေကြုံတွေ့ခဲ့ရတယ်ဆိုတော့ဒီ America မှာဆိုလို့ရှိရင်ဒီတခုရှိတာကဘာလဲဆိုလို့ရှိရင်ဒီအိုက်ကာလာမှာပေါ့နော်အိုက်ကာလာမှာဆိုလို့ရှိရင်သူတို့အနေနဲ့ဒီကျွန်းစနစ်လည်းရှိတယ်အဲ့ဒီကျွန်းမှာသူတို့ကျွန်းအဖြစ်ထားတဲ့သူတွေကဘယ်သူတွေလဲဆိုလို့ရှိရင်ဒီ African American တွေဖွားတွေဖြစ်တယ်ပေါ့နော်ဆိုတော့သူတို့ကိုဒီနှိမ့်ချတယ်တေးတိမ်စေတယ်ပြီးတော့ခါကျတော့သူတို့ဟာဆိုလို့ရှိရင်တေးတိမ်တဲ့လူမျိုးဖြစ်တဲ့အတွက်ကြောင့်မလို့သူတို့ဟာကျွန်းဖြစ်နေတာနေတင်တယ်ဆိုတဲ့အနေအထားမျိုးနဲ့ဒီဆက်ဆံတာတွေရှိပါတယ် Now, we then fought a great civil war over slavery. And this was the war in which more Americans died than any other war in our history, including World War II. So it was an absolutely tragic event. And at the end of it, our Constitution was amended to prohibit slavery and to prohibit racial discrimination. Now, slavery is really gone, but racial discrimination persists to this day, even though that war was 150 years ago. ဆိုတော့ဒီအဲ့လိုမျိုးတွေးခေါ်ပြီးအဲ့လိုမျိုးအပြုအမူတွေဆက်ဆံမှုတွေကြောင့်ဒီ American နိုင်ငံရဲ့ပြည်တွင်းစစ်ကဖြစ်ပေါ်ခဲ့တယ်ဆိုတော့ဒီပြည်တွင်းစစ်မှာဆိုလို့ရှိရင်လူတွေလည်းအများကြီးအတုံးယုံတည်ဆုံးကြတယ်ပေါ့နော်ဆိုတော့ American ရဲ့သမိုင်းမှာဆိုလို့ရှိရင်လူအများဆုံးတည်ဆုံးတဲ့ဒီစစ်ပွဲဖြစ်ခဲ့တယ်ပေါ့နော်ဒီပထမကမ္ဘာစစ်ကာလမှာတော့မှအဲ့လောက်ကြာရှုံးမရှိခဲ့ဘူးပေါ့နော်ဆိုတော့အဲ့ကနေမှတွားရေးနဲ့ဘယ်လိုဖြစ်သွားလဲဆိုတော့ဒီကျွန်တော်တို့ကဒီဒါကိုတိုက်ဒီအဲ့ပြည်တွင်းစစ်ရဲ့ကာလနောက်ပိုင်းမှာဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်လိုက်ကြတယ်ဆိုတော့အဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်လိုက်ခြင်းအပြင်ဒီကျိုးစနစ်ကတော့ကြောက်ွယ်သွားပြီပေါ့နော်ဒါပေမဲ့လို့လူမျိုးရေးခွဲခြားမှုတွေလူဒီခွဲခြားနေတဲ့ဟာကတော့အမြင့်ပြတ်တဲ့ရှိကျွန်တော်တို့မတိုက်ထုတ်နိုင်သေးဘူးဒါကတော့ဒီဆိုးွားတဲ့အနေအထားမှာပဲရှိနေပါသေးတယ် Now, I also have a rifle that one of my family members carried in the Civil War, and next time I'll put it up there. But the point is, we fought this great war. We thought we were going to get rid of racial discrimination. It did not just vanish. It takes a long time and very conscious efforts to try to deal with it because it will tend to persist. ဆိုတော့ဒီကျွန်တော်တို့အမျိုးထဲမှာတယောက်ကဒီကျွန်တော်မှလည်းဒီလိုမျိုး rifle ရှိရပါတော့ဆိုတော့ကျွန်တော်နောက်တစ်ခေါက်တော့အဲ့ rifle လည်းနောက်မှထားပါမယ်တဲ့ဆိုတော့ဒီအဓိကကတော့ပြောချင်တာကဒီအနေထားမှာဆိုလို့ရှိရင်ဒီလူမျိုးရေးခွဲခြားမှုကရှိနေစေဖြစ်တယ်သူကဒီရာကိုကျွန်တော်တို့ကောင်းကောင်းကင်တွယ်ပြီးတော့အမြင့်ပြအောင်ချုပ်ပြီးတော့ချေမှုန်းဖို့လိုပါတယ်ဘို့လို့ရှင်ဒါကဒီစင်ဆက်ပေါ်နော်ဆက်ပြီးတော့ဒီတွားအောင်မဲ့အနေထားမျိုးကတော့အားလုံးအတွက်မလိုလားအပ်တဲ့အနေထားဖြစ်မှာဖြစ်ပါတယ် Now, I believe that probably almost everybody watching this public lecture does not feel active racial hostility. Yet we know that out there in some place in Myanmar, just as in places in the United States, there are people who do. And so we have to take this seriously so as to address it as an issue that maybe we can control by law in some way.
တော့ဒီကျွန်တော်တင်ကြားပို့ချတဲ့ဒီ public lecture ကိုတော်တော်များများကကြည့်ရှုနေကြမယ်လို့မျှော်လင့်ပါတယ်ဆိုတော့ဒီမှာကျွန်တော်ပြောချင်တာကဒီလက်ရှိဖြစ်နေတဲ့ဒီလူမျိုးရေးခွဲခြားမှုတွေလူမျိုးရေးရန်လိုမှုတွေဟာဆိုလို့ရှိရင်ဒီဆိုရင်ကြောင့်ထိတ်လန့်မှုမရှိပါနဲ့ကမ္ဘာရဲ့တချို့နိုင်ငံတွေမှာလည်းဒီလိုမျိုးကတွေ့ကြုံရလို့ဖြစ်ပါတယ်ဆိုတော့ဒါကိုကျွန်တော်တို့ကာကွယ်ပြီးတော့ဒါကိုကျွန်တော်တို့ထိန်းချုပ်နိုင်ဖို့ကတော့အကောင်းဆုံးနည်းလမ်းကတော့ဒီဥပဒေတွေစီမံစည်းကမ်းတွေလုံထုံးလုံနည်းတွေကနေစစ်တာကိုကျွန်တော်တို့အကောင်းဆုံးထိန်းချုပ်ကန့်သက်ပြီးတော့အမြင့်ပြတ်သွားဖို့အတွက်ကျွန်တော်တို့စူးစမ်းအားထုတ်ကြမှာဖြစ်ပါတယ် Now, if you're following the news from America, you're probably aware that there's a great concern here that white police officers often mistreat Black people in the cities of America. And this is a real problem. And the truth is that America is divided on this question. There are some Americans who are very concerned about racial hostility. And then, bluntly, there are other Americans who themselves feel racial hostility. So this is something we're trying to cope with. We're trying to find a way legally to be able to deal with the fact of racial hostility. So the American နိုင်ငံမှာပေါ့နော်လက်ရှိကြုံတွေ့နေရတဲ့အနေအထားမှာအများနဲ့ဗာကြုံတွေ့ရလေးရှိလဲဆိုလို့ရှိရင်ဒီလူဖြူရဲသားတွေကလူဖြူရဲသားတွေကဒီလူမဲတွေကိုသူကဒီတမင်တက်သူမဟုတ်ဒီရွေချက်ရှိနဲ့သူတို့ကိုလူမျိုးရေးခွဲခြားတာတွေဖိနှိပ်တာတွေကပြုလုပ်လို့ရှိရပေါ့နော်ဆိုတော့ဒီလိုပြုလုပ်မှုကဆိုလို့ရှိရင်ဒီ American ပြည်သူတွေကဒီနှစ်ပိုင်းကွဲပြားသွားစေတယ်ပေါ့နော်ဆိုတော့တစ်ပိုင်းကဘာလဲဆိုလို့ရှိရင်ဒီလူမျိုးရေးခွဲခြားမှုတွေဖိနှိပ်မှုတွေအတွက်အင်မတန်မှစိုးရိမ်ပြီးတော့စဉ်းစားပြီးတော့ဘယ်လိုမျိုးကျွန်တော်တို့ကာကွယ်ရမလဲဆိုတာမျိုးစဉ်းစားတဲ့ဖွဲ့တွေရှိတယ်လို့တစ်ဖက်မှာကျတော့ဘယ်လိုလူတွေရှိလဲဆိုတော့ဒါကသူတို့ကိုယ်၌ကအဲ့ဒီလူမျိုးရေးခွဲခြားမှုကိုလုပ်နေတဲ့လူတွေပေါ့နော်သူတို့ကိုယ်၌ကအဲ့ဒီလူမျိုးရေးခွဲခြားမှုကိုဖော်ဆောင်နေတဲ့လူတွေဆိုပြီးတော့နှစ်ဖက်ရှိပါတယ် Now, the good news is that because this is a problem that occurs everywhere in the world, we have lots of information about how to deal with it. The bad news is nothing works perfectly. There is no magic solution. And so what I'm going to talk about today are the three basic ways that people have tried to deal with the fact of ethnic hostility. So ဒီနေရာမှာတီးဖို့လိုတာကကမ္ဘာတဝန်းမှာဒီလိုမျိုးအနေထားတွေဖြစ်တယ်ပေါ့နော်ဆိုတော့ဒီမှာသတင်းကောင်းတစ်ခုရှိတယ်ဘာလို့လဲဆိုတော့ကမ္ဘာတဝန်းမှာဒီလိုမျိုးလူမျိုးရေးခွဲခြားမှုတွေရန်လိုမှုတွေရှိနေတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ဒါနဲ့ပတ်သက်ပြီးသတင်းအချက်လက်တွေနောက်ခံအကြောင်းအရာတွေအများကြီးကျွန်တော်တို့အနေနဲ့ရှာဖွေပြီးတော့လေ့လာပြီးတော့သုံးသပ်ပြီးတော့သင်ယူလို့ရတယ်ဒါပေမဲ့bad news ပေါ့နော်ဆိုတော့ဒီသတင်းဆိုးကဘာလဲဆိုလို့ရှိရင်တော်တော်များများအဲ့ဒီထဲမှာသူတို့ဖော်ဆောင်လိုက်တဲ့ဒီဓာတ်တွေကိုကာကွယ်ဖို့အတွက်ဖော်ဆောင်လိုက်တဲ့ရန်တရားတွေအလုံးမဖြစ်တာတွေ့ရတယ်ပေါ့နော်ဆိုတော့ဒီသတင်းကောင်းတဲ့သတင်းဆိုးတစ်ခုကိုတော့ကျွန်တော်တို့တည်ထားဖို့လိုမယ်ဆိုတော့ဒီနေ့မှာတော့ကျွန်တော်အနေနဲ့ဒီအင်မတန်မှဒီအခြေခံကြတဲ့အချက်၃ချက်ကနေအခြေခံကြတဲ့အချက်၃ချက်ကိုကျွန်တော်အနေနဲ့ပို့ချပေးသွားမှာဖြစ်ပါတယ် Now, the ethnic difference issue, the fact that different ethnic groups have different cultures, this is all about policies. That what happens is the ethnic groups want to be self-determining, which means they want to adopt their own policies. And if we give them the power to do that, then that problem is more or less taken care of. It's difficult and it's technical, but if we manage it, then that problem has a solution. So ဒီလူမျိုးစုကွဲပြားမှုခြားနားချက်ကဆိုလို့ရှိရင်အဓိကတော့မူဝါဒနဲ့ဆက်စပ်တယ်ပေါ့နော်မူဝါဒနဲ့ဆက်စပ်တဲ့အကြောင်းအရာဖြစ်တယ်ဆိုတော့ခါကျတော့ဒီလူမျိုးစုတွေကဒီမတူညီတဲ့နောက်ခံအကြောင်းတရားမတူညီတဲ့လူမျိုးစုကနေလာပြီးတော့ခါကျတော့ဒီအုပ်ချုပ်တာကကြတော့သူတို့အနေနဲ့ကမလိုလားဘူးပေါ့နော်ဒါကြောင့်မလို့ဒါဟာဆိုလို့ရှိရင်ဒီယဉ်ကျေးမှုအရာရောပြီးတော့ခါကျတော့သူရဲ့ဒီနောက်ခံအကြောင်းတရားအရာရောအဲ့ဒါတွေကိုအခြေခံတဲ့မူဝါဒမျိုးချမှတ်ဖို့လိုပါတယ်ပြီးတော့ခါကျတော့အဲ့ဒါပဲ Okay. Yeah. Now, thank you. The ethnic hostility issue is really quite different. This issue is all about administration. It's all about people. The concern here is not about what policies the government might adopt. The concern is that whoever has power over me
is actually hostile to me because of my ethnic identity. So တော့ဒီအဲ့လူမျိုးစုကိုရန်လိုမှုကကြတော့နည်းနည်းကွဲပြားတယ်ပေါ့နော်ပုံမှာပြောထားတဲ့ဟာနဲ့ဘာလဲဆိုလို့ရှိရင်တော့လူမျိုးစုကိုရန်လိုမှုကကြတော့ तू ကဒီမူဝါဒပိုင်းနဲ့ပတ်သက်တယ်ဆိုတာတဲ့ तू ကကြတော့ဒီသူ့ရဲ့လူမျိုးဖြစ်မှုကိုအခြေခံပြီးတော့ဒီအုပ်ချုပ်သူကသူတို့ကိုရန်လိုတာပေါ့နော်ရန်လိုတာစစ်မဲ့ပြူတာဆိုတော့ခါကျတော့ဒါကဒီမူဝါဒ excuse me ဒါကမူဝါဒပိုင်းနဲ့ပတ်သက်တာမဟုတ်တော့ဘဲနဲ့ဒီကျွန်တော်တို့ရဲ့ဒီလှုပ်ဆောင်မှုတွေဆောင်ရွက်မှုတွေကအဲ့ဒီပေါ်မှာအခြေခံတဲ့ကိစ္စတွေဖြစ်တယ် So this is an issue about administration, right? It's not an issue about the policies we have. It's about the idea that somebody in government has power over people. And we worry that that person in government who has power is going to be hostile to those people because of their ethnic group. Now, this could be because the person that we're worried about is an ethnic minority and the administrator is a Bama person. But it could also be that we're worried about it's a Bama person that's being governed and it's an ethnic minority person who has power over them. So it can go either way. And it can even be among the ethnic minorities, that there may be an ethnic minority person who's being governed and it's a different group, a different ethnic minority group person who has power over them. So this can work in many different ways. But what is similar, what is common to all of these is the fact that there's hostility between these people because of the group to which they would belong. So ဒီအဲ့မှာအဓိကဘာလဲဆိုလို့ရှိရင်ဒီလူမျိုးစုပေါ်ရန်လိုမှုကကြတော့မူဝါဒပိုင်းနဲ့မဆိုင်ဘူးဆိုခုနပြောခဲ့သလိုပေါ့နော်ဒါကြတော့အုပ်ချုပ်ရေးပိုင်းအစိုးရရဲ့အုပ်ချုပ်ရေးပိုင်းနဲ့ तू ကဆက်သွားပြီဆိုတော့ဒီဥပမာဒါက तू ကဒီလိုမျိုးလူမျိုးစုရန်လိုမှုကဒီအကြောင်းအရာနောက်ခံအနေထားမျိုးနဲ့ဖြစ်လိမ့်ရှိတယ်ပေါ့နော်ဥပမာဒီလူမျိုးဒီပြည်နယ်စစ်မှာ तू ကဒီလူမျိုးစုတွေရဲ့နောက်ခံအကြောင်းတရားတွေလည်းရှိတယ်ဒါပေမဲ့သူတို့ကိုအုပ်ချုပ်တဲ့ဒီအစိုးရအုပ်ချုပ်ရေးပိုင်းကကြတော့ဒီသူတို့နဲ့မတူတဲ့ဒီနောက်လူမျိုးစုတော်၎င်းသူတို့နဲ့နောက်ခံအကြောင်းတရားချင်းမတူတဲ့လူရတော်၎င်းလာအုပ်ချုပ်တယ်အဲ့လိုမျိုးအုပ်ချုပ်တဲ့အခါမှာဆိုလို့ရှိရင်ဒီတစ်ဖက်နဲ့တစ်ဖက်မှာဒီရန်လိုမှုတွေပြီးတော့ခါကြတော့ဒီနိုင်ထက်စီးနှင်းပြုလုပ်မှုတွေကဖြစ်ပေါ်လေးရှိတယ်ပေါ့နော်ဆိုတော့ဒီဟာကြောင့်အဲ့ဒါအင်မတန်မှအရေးကြီးရယ်ဆိုတော့ဒီလူမျိုးစုပေါ်ရန်လိုမှုပါဆိုလို့ရှိရင်အကြောင်းအရာတွေပုံစံအမျိုးမျိုးနဲ့ဖြစ်ပေါ်လေးရှိတယ်ဆိုတော့ဗမာလူမျိုးမှမဟုတ်ဘူးပေါ့နော်ဗမာလူမျိုးနဲ့ဒီတခြားလူမျိုးစုနဲ့မှမဟုတ်ဘူးတခြားလူမျိုးစုတစ်ခုနဲ့တစ်ခုကြားမှာလည်းဒီမတူညီတဲ့လူမျိုးစုကတော့အုပ်ချုပ်တဲ့အခါမှာဆိုလို့ရှိရင်ဒီလိုမျိုးရန်လိုမှုတွေဒီဖိနှိပ်မှုတွေနိုင်ထက်စီးနှင်းပြုမှုတွေကဖြစ်ပေါ်လေးရှိပါတယ် And again, let me stress, many people in Burma, of course, are absolutely opposed to ethnic hostility. And so in many situations, this is not an issue. Nonetheless, we know it occurs out there. We know we want it to go down. But in the meanwhile, the question is, what do we do? How do we protect these vulnerable people who might be subject to ethnic hostility? So ဒီမှာကဒီကျွန်တော်တို့ဒီလူမျိုးစုရန်လိုမှုတွေကဖြစ်တာတော့သိပြီဟုတ်ပြီဆိုတော့ဒါကိုဒီမြန်မာနိုင်ငံအနှံ့ပြားမှာလည်းဒီလိုမျိုးရှိနေတယ်ဖြစ်နေတယ်ဆိုတော့ကျွန်တော်တို့စဉ်းစားရမှာကဒီဟာကဘယ်လိုကျွန်တော်တို့ကာကွယ်နိုင်မလဲဒီလိုရန်လိုမှုလူမျိုးစုတစ်ခုနဲ့တစ်ခုကြားပေါ်မှာရန်လိုမှုတွေနိုင်ထက်စီးနှင်းပြုမှုတွေကကျွန်တော်တို့ဘယ်လိုမျိုးကာကွယ်မလဲဆိုတဲ့ဟာထည့်သွင်းစဉ်းစားဖို့လိုအပ်မှာဖြစ်ပါတယ် Now, there are three basic tools, and I'm going to present them on this slide and then talk about each one in future slides. So the first possibility is that in order to make sure that people aren't subject to ethnic administration, we might try to make sure that they're going to be governed by people of their own ethnic group, or at least of ethnic groups that are close to them. So these people will be sympathetic to them. So ကျွန်တော်အနေနဲ့ဒီမှာဒီကရိယာ၃ခုပေါ့နော်ဒါမှမဟုတ်ဒီချက်၃ချက်ကိုကျွန်တော်အနေနဲ့ဘယ်လိုမျိုးဖော်ဆောင်ပြီးတော့ဆောင်ရွက်တဲ့နယ်ဆိုတဲ့နည်းလမ်း၃ခုကိုကျွန်တော်အနေနဲ့ဖော်ပြတင်ကြပို့ချသွားမှာဖြစ်တယ်ဆိုတော့ဒီမှာတော့အသေးစိတ်တော့မပြောဘူးပေါ့နော်နောက်ကြမှာပဲတစ်ပိုင်းချင်းစီကိုအသေးစိတ်ပြောသွားမယ်ဆိုပထမချက်အနေနဲ့ကတော့သူတို့ရဲ့ဒီ
သူတို့ရဲ့လူမျိုးကကိုယ်၌ကသူတို့ကိုအုပ်ချုပ်တာဒါမှမဟုတ်လို့ရှိရင်ဒီလူမျိုးစုအပေါ်မှာနားလေတဲ့ဒီလူမျိုးစုရဲ့အနေအထားကိုစာနာထောက်ထားပြီးတော့သိရှိတဲ့သူတွေကအုပ်ချုပ်တယ်ဆိုတဲ့ဟာလည်းအရေးကြီးပါတယ် The second tool is that everybody in government should be in a system of checks and balances. And so as a result, nobody has too much power and nobody can harm people too much because they're going to be checked by other groups in the government that will limit the harm they can do. And this, of course, is the core of constitutionalism. Now, that way, even if the particular administrator might feel some ethnic hostility, we're going to find ways to try to limit that through a system of checks and balances. So ဒီဒုတိယအချက်မှာဆိုလို့ရှိရင်ဒီပြန်လှန်ထိပ်ညှိစစ်ဆေးတဲ့ဟာပေါ့နော်ပြန်လှန်ထိပ်ညှိစစ်ဆေးတဲ့ဟာကအင်မတန်မှအရေးကြီးပါတယ်ဆိုတော့ဒီအနေထားမှာကျတော့ဒီစုံတယောက်အစုဖွဲ့တစ်ခုကအင်မတန်မှအာဏာများပြီးတော့ကြီးသွားတဲ့ဟာမျိုးပေါ့နော်သူစီမှာပဲအကုန်လုံးအာဏာတွေကစုနေရမျိုးမဖြစ်ဖို့ရဲ့အတွက်သူကထိပ်ညှိစစ်ဆေးမှုတွေကိုပြုလုပ်မှာဖြစ်တယ်ဆိုတော့ဒါကဆိုလို့ရှိရင်ဒီဒါကဒီဖွဲ့စည်းပုံအခြေခံဥပဒေရဲ့အနှစ်သာရလည်းဖြစ်ပါတယ် And then the third possibility is that these administrators that might feel ethnic hostility, they're going to be limited because there are laws that prohibit ethnic hostility, that prohibit ethnic discrimination. And we're going to need to hope that those laws are effective in controlling it. So ဒီတတိယအချက်ကကြတော့ဒီအုပ်ချုပ်သူတွေကနေပြီးတော့ခါကြတော့အဲ့ဒီအုပ်ချုပ်သူတွေကဒီရန်လိုမှုတွေတခြားလူမျိုးစုအပေါ်မှာနိုင်ထက်စီးနှင်းပြုလုပ်မှုတွေကနေကာကွယ်ပေးနိုင်တဲ့ဒီဥပဒေတွေလှုပ်ထုံးလုပ်နည်းတွေစီမင်းစည်းကမ်းတွေကဒီထိရောက်တဲ့လှုပ်ထုံးလုပ်နည်းတွေစီမင်းစည်းကမ်းတွေရှိဖို့လိုတယ်ပေါ့နော်ဒါမှသာလေဒီလှုပ်ထုံးလုပ်နည်းတွေဥပဒေတွေစီမင်းစည်းကမ်းတွေကဒီအုပ်ချုပ်သူတွေရဲ့ရန်လိုမှုတွေပြီးတော့ခါကြဖိနှိပ်မှုတွေနိုင်ထက်စီးနှင်းပြုမှုတွေကိုဒီတားဆီးကာကွယ်နိုင်မဲ့ပြဋ္ဌာန်းချက်တွေဖြစ်မှာဖြစ်ပါတယ် Now, another way of putting this is there are three basic strategies here, three basic constitutional approaches. That if we're worried about vulnerable populations, then first, we try to arrange somehow that the people in government that are governing these people will be sympathetic because they're of the same group or of a closely allied group. So ဒီနေရာမှာဒီမဟာဗျူဟာ3ရက်အနေနဲ့လည်းကျွန်တော်အနေနဲ့ဒါကိုမြင်စေချင်တယ်ဆိုပထမတစ်ချက်ကဘာလဲဆိုလို့ရှိရင်ဒီအစိုးရရန်တရားထဲမှာပေါ့နော်အစိုးရရန်တရားထဲမှာဒီစာနာထောက်ထားမှုရှိတဲ့လူမျိုးစုတစ်ဖက်နဲ့တစ်ဖက်အပေါ်မှာနားလည်ပြီးစာနာထောက်ထားမှုရှိတဲ့သူတွေပါဝင်နေဖို့ရှိဖို့လိုတယ်ပေါ့နော်အဲ့ဒီဟာကဆိုလို့ရှိရင်ပို့ပြီးတော့ဒီသူတို့ရဲ့ဒီအနေထားကိုအများကြီးသူကနားလည်ပြီးတော့ခါကြတော့ဒီရန်လိုမှုတွေကိုရှော့ချသွားနိုင်မယ် Second, what we can do is set up a system of checks and balances to limit everybody's power so that even if a particular administrator is not a sympathetic person, there's limits on what they can do. They are, in fact, incentivized to behave as if they're sympathetic, even if they're not. So ဒုတိယအချက်ကကြတော့ဒီပြန်လည်ထိန်းညှိစစ်ဆေးမှုကိုကျွန်တော်တို့ကဒီတိဆောက်ထားဖို့လိုတယ်ဆိုတော့ဒီအစိုးရရန်တရားမှာပါဝင်တဲ့လူတွေကဒီသူတို့အနေနဲ့ကစာနာထောက်ထားမှုတိတ်မရှိလာတဲ့သူတွေဖြစ်သည့်တိုင်အောင်မှသူတို့အနေနဲ့ကဒီအနေထားမှာဒီစနစ်ပေါ့နော်ဒီပြန်လည်ထိန်းညှိမှုစနစ်အောက်မှာဆိုလို့ရှိရင်ဒီပြန်လည်ထိန်းညှိမှုစနစ်ကသူတို့ကိုဒီစာနာထောက်ထားမှုရှိတဲ့သူအဖြစ်သူကထိန်းညှိပြီးတော့ခါကြတော့အဲ့လိုဖြစ်သွားအောင်သူကအားပေးနိုင်တဲ့စနစ်မျိုးဖြစ်ပါတယ် And then the third method is to create anti-discrimination laws, laws that prohibit ethnic discrimination, and we have to create an effective way to enforce those laws. တတိယအချက်ကကြတော့ဒီခွဲခြားဆက်ဆံခြင်းတွေကိုခွဲခြားဆက်ဆံမှုတွေကိုစန့်ကျင်တဲ့ဥပဒေတွေပြဋ္ဌာန်းဖို့လိုတယ်ပေါ့နော်အဲ့ဒါမျိုးပြဋ္ဌာန်းမှသာလျှင်ဒီဟာတွေကထိရောက်နဲ့ဒီတိုင်းရင်းသားလူမျိုးစုတွေကိုခွဲခြားမှုတွေဖိနှိပ်မှုတွေဆက်ဆံမှုတွေကိုသူကကာကွယ်ပေးနိုင်မှာဖြစ်တယ်ဆိုတော့ဒီခွဲခြားဆက်ဆံခြင်းကိုစန့်ကျင်တဲ့ဥပဒေတွေကိုပြဋ္ဌာန်းတဲ့အခါမှာဆိုလို့ရှိရင်ပြဋ္ဌာန်းရုံသာမကဘယ်လိုမျိုးထိရောက်သူကအာဏာတက်ရောက်မလဲဘယ်လိုမျိုးထိရောက်အကျိုးတက်ရောက်စေမလဲဆိုတာကိုလည်းကျွန်တော်တို့ကပေါ်ဆောင်ပြီးတော့လှုပ်ဆောင်ဖို့လိုအပ်မှာဖြစ်ပါတယ် Now, it's important to do all three of these because individually these are not enough. And in fact, even putting them all together, they're not enough. In the long run,
the only thing that will help us really is for ethnic hostility just to go down. It's going to be very difficult to control it. But nonetheless, we have to do what we can in the meanwhile. So the don't put medama ye, so the don't put mama the carrier the don't who look the so in now, Taka Malone loud the one or the Lumuzuma Yelu. The part of the water, the Jamulo General Nainaga, the Dongo would have signed a tail, let me gentle be the Dongo General, the Senator looks on the solution, Yishi Majaro, the Musubo Yellow Moody, Symmetry Moody got shaping a Yojabio, part out on Matipari. Okay, so let's talk about the first strategy. How do we help promote the possibility that sympathetic people will be in office, administering people that they truly care about? Well, here, of course, federalism is really going to help because it pushes power closer to the people. So local cultural groups will have more control over who is appointed to office. So the Nina Mahabu had ten a bono, so Sana Tautamu she Luri Blue through Nina Belu Kanganama family, so Kajaro, the Aya Dika Nitara Kajaro, through the Uchinzi, the Kui, good with the Uchinzi, Bingu Nitanele, da Dika Chit. So Kaja di Niama, di Luriga, di Soya Yandiama, Shinibu, Soya Yandiama, Pawini Bulu, Tamadali, and Diluriga, General di Lumuribu, through Nina Kuni Tau. Kuni Pirokagwe Pinai Machete. So Akajadinia Federalism imitama yijibare. Now, this also is a place where state constitutions are critical because we want to make sure we structure the state government in such a way as to make sure that most of the people in state government will be sympathetic to the people that they are controlling. And so we want to make sure we have a responsive government, a government that is very closely tied to the people. So Diniama the Pine Presibo chicken Uberia imitama Kia Jare. So the Pine Presibo chicken Uberica the Aganit Sempa top your posang Bula solution through yet Nitari Lumuzuri Naka Nitari Chini Jandiari Busana Tauta Nale Kinjidia Aisana Tauta Nale Ludigo the Jandiama Dunina Kan Adari Bawinzigariga the Pine Presibo chicken Uberiga need to sit to a low name Mapsibare. So that imitama Yijibare. Now, this task, of course, is technical and complicated. Writing a state constitution takes a long time, and there are no guarantees. But all I can say today just is that the answer to this is number one, federalism, and number two, state constitutions. That's where our hope is going to lie. So Diniama Piambio Jome, so indeed Kesa solution, the local looks on Yara, imitama, Pinya Yasane, or not, but imitama should trick a kebare, but the ha solution, a market at Diwa Mishimono, the Jamlujuno and Chombio Jona Naga Bale solution, the Lumio Sana Tautamushi and Luri, at the Soya Yandiama Pawimbo Draga. Diga lo ada chepono, but mata chagaro federalism chide, but do the chagaro the Pine Presibo chicken ubri chipare. Yeah, and I should also make clear, I am emphatically not saying that only members of certain ethnic groups should be allowed to serve in the government of certain states or be citizens or vote or anything like that. That tactic of limiting power legally to certain groups is going to be very divisive and just cause conflict. So that's not what I'm talking about. So Dinia Majonine Talang Bioshin in Biogenaga, Janoga, the Leshi, the Musurica, Gogo, the Octobio Kaja, the Nithama, Dwabus Ramu, Janon in a Puram Hobau, so Dilumio Janopioraga, Paluna solution, Ilumio, Gohaneku, Dwabio. The Ochomu bones and new Dome solution in Taka Pobio, Patipacadi, Pisibio, Pobio, show treatment nere, the Tanari, Chiposivare, Tajamajanoga, Elumu, Baguki, Yuri Puram, Hoba, Usrao, Talambio, Shilinjamani. What I am talking about is the idea that local people should feel as though they really have control over their government. And as a result, they can make sure that the people in government are sympathetic to them. And by contrast, the people in the union government will probably feel very far away and maybe sort of hostile to them. And so what we're really looking to do here is just to push power again closer to the people
so the people can ensure that there are sympathetic people in office with control over them. ဒီနေရာမှာကျွန်တော်အဓိကဆိုလို့ရင်းရပါလဲဆိုလို့ရှိရင်ဒီဒေသန္တရမှာရှိတဲ့စုဖွဲ့တွေလူမျိုးစုတွေပြည်သူတွေကဆိုလို့ရှိရင်သူတို့နဲ့အနီးဆုံးနေရာမှာသူတို့နဲ့အနီးဆုံးဒီအစိုးရရန်တရားကလူတွေဟာသူတို့နဲ့နီးစပ်တဲ့သူတို့နဲ့အနီးဆုံးလူတွေဆိုတဲ့ခံစားမှုကိုပေးနိုင်ဖို့ဖြစ်တယ်ဆိုတော့ဒီလိုမျိုးကိုပေးဖို့အတွက်ကဒီကျွန်တော်တို့ကဒီသူတို့ရဲ့အနေအထားမှာသူတို့ရဲ့အခြေအနေတွေကိုစာနာထောက်ထားတဲ့သူတွေကရှိနေမှသာလေဒီလိုမျိုးအခင်းချင်းကဖြစ်ပေါ်လာနိုင်မှာဖြစ်တယ်ဆိုတော့ဒီလိုအဲ့ဒီလိုမျိုးကဒီ Federalism မှာပြောထားတဲ့အတိုင်းပဲသူဟာဆိုလို့ရှိရင်ဒီအာဏာကိုလုတ်ပိုင်ခွင့်အာဏာတွေကိုပြည်သူနဲ့အနည်းဆုံးကိုတိုးလိုက်ခြင်းဖြစ်တယ်ပေါ့နော်ဒါကြောင့်ဒီလိုမျိုးလုပ်လိုက်ခြင်းအပြင်သူတို့တွေမှာဒီအစိုးရနဲ့သူတို့နဲ့အလှမ်းကွာဝေးလို့နဲ့ဆိုတဲ့ခံစားမှုကရှိမှာမဟုတ်တော့ဘူး Now, for the same reason, it is also critical to make sure that all the elements of the state government are accountable to the people of the state, not just some elements. And so, for example, the legislature must be elected by the people of the state. The executive of the state government must be chosen by the people of the state directly or indirectly. Similarly, the judiciary and the administration, all of these must be kept close to the people, not appointed from far away. So ဒီမှာအဓိကအခရာကျတဲ့အချက်ကဘာလဲဆိုလို့ရှိရင်ဒီပြည်နယ်အစိုးရရဲ့ရန်တရားတစ်ခုလုံးမှာပေါ့နော်သူရဲ့စိတ်ပိုင်းအရရက်မှာဆိုလို့ရှိရင်သူ့အနေနဲ့ကဒီပြည်သူဒီမျိုးစုတွေရဲ့အနေထားတွေအခြေအနေတွေကိုသူကစာနာထောက်ထားတဲ့သူတွေရှိဖို့လိုတယ်ပြီးတော့ဒီအစိုးရရန်တရားအရရက်ဖြစ်တဲ့အုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးနဲ့ဒီစီမံခန့်ခွဲရေးတွေမှာဆိုလို့ရှိရင်လည်းဒီလိုလူတွေပါဝင်ဖို့လိုတယ်အဲ့ရန်တရားတွေအဲ့ကဏ္ဍတွေမှာလည်းဒီလူမျိုးလူတွေပါဖို့လိုတယ်ဒါမှသာလေဒီလူမျိုးအဲ့ဒီဒေသန္တရမှာရှိတဲ့ပြည်နယ်မှာရှိတဲ့လူမျိုးစုတွေကသူတို့အနေနဲ့သူတို့ရဲ့အစိုးရဟာဟိုအဝေးကနေပြီးတော့လှမ်းပြီးတော့ခန့်လိုက်တဲ့သူဟိုအဝေးကနေပို့လွှတ်လိုက်တဲ့သူမဟုတ်ဘူးဆိုတဲ့ခံစားချက်မျိုးကိုရရှိစေနိုင်မှာဖြစ်ပါတယ် Now, it is, for example, quite common that the people of a state elect the legislators and they enact a really good policy, and it's really good for the people of the state. But then the administrators actually come from the union government, and they're much less sympathetic to the people of the state because they're answerable to the union government. And as a result, this is where hostility can creep in. So we want to make sure that the agencies as well, the administration as well, is answerable to the people of the state. So ဒီမှာဒီဥပမာအနေနဲ့ပြောမယ်ဆိုလို့ဥပမာအနေနဲ့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒီလိုမျိုးဒီပြည်နယ်တွေမှာရှိတဲ့ဒီအုပ်ချုပ်ရေးရန်တရားမှာရှိတဲ့သူတွေကိုအဝေးကနေလှမ်းပြီးတော့ခန့်လိုက်တယ်အဲ့လိုမျိုးခန့်လိုက်တဲ့သူပါဆိုလို့ရှိရင်လည်းဒီသူရဲ့ရေခံမြေခံအနေထားတွေကိုနားလည်မှုမရှိတဲ့သူလိုမျိုးဖြစ်ခဲ့လို့ဆိုလို့ရှိရင်ဒါကဒီလူမျိုးစုပဋိပက္ခအတွက်လူမျိုးစုဒီရန်လိုမှုအတွက်သူကအများကြီးဒါကြီးကတော်ပြီးဖြစ်စေတယ်ပေါ့နော်ဒါကြောင့်မလို့ဒီခန့်အပ်မှုတွေမှာဆိုလို့ရှိရင်လည်းဒီပြည်နယ်ကနေပြီးတော့သူတို့ရဲ့အနေထားကိုနားလည်တဲ့သူတွေကိုသူတို့နဲ့နှိစက်တဲ့လူတွေဆိုတဲ့ခံစားမှုကိုပေးနိုင်တဲ့ခန့်အပ်မှုမျိုးရှိဖို့လိုပါတယ် Now, no matter how hard we work at federalism, at state constitutions, we'll never be able to guarantee that sympathetic people are always running everything. We just can't make sure that happens. It's just no matter how hard we work. So we're going to need some additional protections. We're going to need to be able to protect people against unsympathetic people in government. And the primary way we do that is checks and balances to limit the power of those unsympathetic people. So ဒီနေရာမှာတခုပါလဲဆိုလို့ရှိရင်ကျွန်တော်တို့ဘလောက်ပဲကြိုးစားဘလောက်ပဲခက်ခဲဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲပေါ့နော်အထက်ကပြောခဲ့တဲ့အချက်လက်တွေကအပြည့်အဝဖြစ်မယ်ဒါမှမဟုတ်လို့ရှင်ဒါတရားမှတရားအကောင့်တွေဖို့မယ်ဆိုတာကတော့ဒီအမခံခြင်းမရှိဘူးဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကဒီဒုတိယတန်ခွန်ချလို့မျိုးပေါ့နော်ဆိုတော့ဒုတိယကျွန်တော်တို့အဲ့လိုမျိုးတွားပြီးတော့စဉ်းစားဖို့လိုတယ်ဆိုတော့အဲ့ဒါကပါလဲဆိုလို့ရှိရင်ဒီပြန်လှန်ထိညှိစစ်ဆေးမှုပေါ့နော်ဒါအင်မတန်မှအရေးကြီးရဲ့ဒါမဟုတ်အဲ့ဒါကအရေးကြီးရဲ့ပေါ့နော်ဆိုတော့မဟုတ်လို့ရှိရင်ဒီအုပ်ချုပ်သူတွေထဲမှာဒီစာနာထောက်ထားမှုမရှိတဲ့သူဒါမှမဟုတ်ရေးခက်မြေခဲ့အခြေအနေအကြောင်းတရားကိုနားမလည်တဲ့သူရှိခဲ့လို့ရှိရင်ဒါကအင်မတန်မှအနေရကြီးပါတယ်
Okay, now, again, the key to this is state constitutions, because we want to push power down to the level of the state government, and then we want to create a state government that has checks and balances. So even if one person in the state government has lots of ethnic hostility, that person isn't running everything. And so other people in the state government can control what he or she is doing. ဆိုတော့ဒီမှာကအဲ့မှာအဓိကအရေးကြီးတဲ့ချက်ကဘာလဲဆိုရင်ထပ်ပြီးပြောရမယ်ဆိုရင်ဒါပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပါတယ်။ဒါကအင်မတန်မှအရေးကြီးရဲ့ဆိုရမယ်ဆိုလို့ရှိရင်ဒီဥပဒေအစိုးရရဲ့နေရာမှာတကယ်ဟိုလူမျိုးရေးရလို့မှုတွေရှိတဲ့သူပြီးတော့လူမျိုးရေးဖိနှိပ်ဆက်ဆံမှုတွေလုပ်တဲ့လူတယောက်ကဆိုရရန်တရားမှာရှိတယ်ဆိုပါတော့အဲ့လိုမျိုးဆိုကြပါစို့အဲ့လိုမျိုးလူရှိတယ်ဆိုလို့ရှိရင်အဲ့ဒီလိုလူကိုသူ့အနေနဲ့အပြန်အလှန်ထိန်းညှိစစ်ဆေးပြီးတော့သူ့ရဲ့လှုပ်ဆောင်မှုတွေကိုအမြဲမပြတ်စီစစ်ပြီးတော့ပြန်ပြီးတော့ထိန်းကျောင်းနိုင်တာကဒီဖွဲ့စည်းပုံအခြေခံဥပဒေဖြစ်တယ်ဒါကြောင့်မလို့ချုပ်မယ်ဆိုလို့ရှိရင်တော့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကအခရာကျပါတယ် Now, again, this is very complicated and technical, and it would take many, many sessions for us to go through all the different ways that state constitutions can limit the harm that bad people in government can do. ဆိုတော့ပြောမယ်ကျွန်တော်ထပ်ပြန်ပြီးထပ်လောင်းပြီးပြောချင်တာပါလဲဆိုလို့ရှိရင်ဒီပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲတဲ့အခါမှာသူအင်မတန်မှရှုပ်ထွေးခက်ခဲနက်နဲတဲ့ပညာရပ်ပိုင်းလဲဆိုင်တယ်အဲ့ဒါပေမဲ့အဲ့ဒီပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကတာလေဒီလိုမျိုးဒီကျန်လိုမှုတွေရှိနေတဲ့ဒီရန်တရားမှာရှိနေတဲ့သူတွေကိုသူကပြန်ပြီးတော့ထိန်းချုပ်ကန့်သတ်နိုင်မဲ့နည်းလမ်းဖြစ်ပါတယ် Now, let me just give you two examples, though. The first is this. Electoral law is enormously complicated, and it would take a long time for us to really talk about it. I hope this series of public lectures might go on a long time, and at some point, we might talk about electoral law. But for now, I have to talk about it just in a very general way. So ဒီမှာကျွန်တော်ဥပမာနှစ်ခုပေးလို့ပါတယ်ဆိုတော့တစ်ခုကတော့ဒီရွေးကောက်တင်မြှောက်မှုစနစ်ပေါ့နော်ဆိုတော့ဒီတစ်ခုရှိတာကဒီကျွန်တော်ဒီ public lecture ကဘယ်လောက်ပြီးတော့ဒီဆက်ဆက်ပြတ်သွားတဲ့အခါမှာဒီနောက်လာမယ့်ကာလမှာဆိုလို့ရှိရင်ဒီရွေးကောက်တင်မြှောက်မှုစနစ်နဲ့ရွေးကောက်ပွဲပုံစံနဲ့ပတ်သက်ပြီးတော့လေကျွန်တော်အနေနဲ့ခါခွင့်သိရင်ဒါကိုပို့ချသွားဖို့လဲကျွန်တော်စဉ်းစားထားတာရှိပါတယ်ဆိုတော့အခုအနေထားမှာတော့ဒီရွေးကောက်တင်မြှောက်မှုစနစ်နဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဥပမာပေးချင်ပါတယ် But there are all different kinds of electoral systems in the world, and different electoral systems will result in different kinds of people getting elected, because some of them allow candidates just to appeal, for example, to white racists in this country. And they get to win just off the votes of white racists. And when that's the case, you're going to get white racists in the legislature. But other electoral systems more or less force you to reach beyond your group to appeal to other groups in order to be elected. And then what you can be sure is that you're going to get candidates who are very open-minded about ethnicity and religion and race and so forth. So we have to make sure we get the right electoral system that incentivizes the right behavior. So ဒီရွေးကောက်တင်မြှောက်မှုပုံစံပေါ့နော်ရွေးကောက်တင်မြှောက်မှုရွေးကောက်ပွဲစနစ်မှာဆိုလို့ရှိရင်ဒီနှစ်ပိုင်းအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ပထမတစ်ပိုင်းကကျတော့ဒီကိုယ့်ရဲ့အဝန်အဝိုင်းကိုယ့်ရဲ့အနေထားအတွင်းမှာပဲတွားပြီးတော့လုံးချလေလိုက်နေရွေးကောက်ပွဲပုံစံမျိုးပေါ့နော်အဲ့လိုမျိုးရွေးကောက်ပွဲပုံစံမျိုးကကျတော့ဘယ်လိုတွားဖြစ်နေလဲဆိုလို့ရှိရင် तू ကသူ့ရဲ့အဝန်ဝိုင်းမှာပဲ तू လုံးချလေလိုက်နေမှာအဲ့ဒီအနေထားတွေမှာဆိုတော့ तू ကအဲ့ဒီပုံစံကကျတော့ကျွန်တော်တို့တော်လေးကိုထည့်သွင်းစဉ်းစားဖို့လိုအပ်မယ်။ဒုတိယတစ်ခုကကျတော့ဘယ်လိုလဲဆိုတော့ तू ကသူ့အနေနဲ့ဒီကိုယ်စားလှယ်လောင်းဟာဆိုလို့ရှိရင် तू ဒီရွေးကောက်ခံရဖို့အတွက်ပေါ့နော်သူ့အနေနဲ့ဒီပွင့်လင်းလွတ်လပ်နဲ့ဒီ तू ကသူ့ရဲ့သူ့ကိုမဲပေးမဲ့သူတွေကို तू ကတွားပြီးတော့ခါကြတော့ဒီထိတွေ့ရတယ်ဆက်သွယ်ရတယ်ပေါ့နော်ဆိုတော့အဲ့လိုလှုပ်ဆောင်ခြင်းအပြင် तू ဟာဒီနားလည်မှုရှိလာမယ်လူမျိုးမတူညီတဲ့အခြေခံအကြောင်းတရားတွေကိုနားလည်လာတယ်သိရှိလာတယ်အဲ့လိုမျိုးပုံစံမျိုးကလည်းအင်မတန်မှစဉ်းစားဖို့လိုအပ်တယ်အဲ့ဒါကအင်မတန်မှအရေးကြီးပါတယ် Now, for the second example, I'm going to have to speak very specifically about the politics in my country. And I hope you will forgive me for speaking very bluntly and boldly. But it's a really, really good example. The United States president is probably the most powerful person in the world. If the United States president is a racist, that's a very, very worrisome thing. And yet,
lots of people believed, I believe, that Donald Trump was a white racist. And if left alone, he would do very, very bad things to people of color. But in fact, during his 4 years in office, he was really not able to do that. And that's because our system of checks and balances worked. It controlled him. So he could not do the racist things that many of his supporters wanted him to do. So ဒီမှာကျွန်တော်ဒီခုနပြောတဲ့ဒီဒုတိယဥပမာနဲ့ဆက်ပြီးကျွန်တော်ရဲ့နိုင်ငံအနေထားနဲ့ကျွန်တော်အမေရိကန်နိုင်ငံရဲ့အနေထားလေးကိုကျွန်တော်အနေနဲ့မျှဝေခြင်းနဲ့ဆိုတော့ဒီလိုမျိုးပြောရခြင်းအပြင်လည်းကျွန်တော်ကိုတမျိုးမမြင်ဘူးပေါ့နော်ဒါကိုကျွန်တော်အနေနဲ့မြစ်တိုင်ခံလို့ပါတယ်ဘာလို့လဲဆိုတော့ဒီအမေရိကန်နိုင်ငံဟာဆိုလို့ရှိရင်ကမ္ဘာအင်အားကြီးဆုံးနိုင်ငံဖြစ်တယ်ဆိုတော့အဲ့ကမ္ဘာအင်အားကြီးဆုံးနိုင်ငံကလူမျိုးရေးခွဲခြားမှုတွေလူမျိုးရေးမုန်းတီးမှုတွေကိုအားပေးအားမြောက်လုပ်နေရဆိုတော့ဒါအင်မတန်မှစိုးရိမ်ဖို့ကောင်းတဲ့အနေထားမျိုးဖြစ်သွားပြီဆိုတော့ဒီအမေရိကန်ရဲ့ရခိုင်သမ္မတဒေါ်နယ်ထရမ့်ဟာဆိုလို့ရှိရင်လေဒီလိုမျိုးသူဟာဆိုလို့ရှိရင်ဒီwhite racist ပေါ့နော်ဆိုတော့သူကဒီလူဖြူတော့ဒေါ်နယ်ထရမ့်ကလူဖြူဒါပေမဲ့သူကဒီလူမျိုးရေးမုန်းတီးမှုတွေလုပ်တယ်ပေါ့နော်ဆိုတော့အခါကျတော့အဲ့သူ့အနေထားကဆိုလို့ရှိရင်သူကအများကြီးစူးစမ်းတယ်ဒီလူဖြူမဟုတ်တဲ့သူတွေပေါ်မှာသူကခွဲခြားဆက်ဆံမှုတွေလုပ်ပြောဆိုမှုတွေလည်းရှိရပေါ့နော်ဒါပေမဲ့လို့ဒီပြန်ပြီးတော့သူ့ရဲ့ဒီအစိုးရရန်တရားတစ်ခုလုံးလှုပ်ဆောင်မှုတက်တန်းကာလာတစ်လျှောက်ကိုပြန်ကြည့်မယ်ဆိုရင်သူကတိတ်ပြီးတော့ထိရများများဆဆဘာမှဖိနှိပ်မှုတွေနှိပ်ချမှုတွေနိုင်ထစီးနှင်းပြုမှုတွေတော့မလုပ်ခဲ့နိုင်တယ်လို့ဖြစ်တယ်ဘာလို့လဲဆိုလို့ရှိရင်ဒီနိုင်ငံမှာကြတော့သူ့အနေနဲ့ဒီပြန်လှန်ထိညှိစစ်ဆေးမှုရှိနေတဲ့အတွက်ကြောင့်မို့လို့သူဟာထင်တယ်လို့လုံးလို့မရခဲ့ဘူးလို့ပြောလို့ရပါတယ် Now, this is how powerful checks and balances can be. If it can control the American president, it can control anybody. But the system of checks and balances must be well designed and must be adapted to the particular country and the particular state within the country. And again, all of that is technical and it takes a lot of work and focus. And hopefully there's going to be state constitution drafting committees who will give it that kind of attention. So အဲ့မှာချုပ်အပြင်ကျွန်တော်ဆိုလိုချင်တာကဒီလိုမျိုးဘလောက်ဒီပြန်လှန်ထိညှိစစ်ဆေးမှုကဘလောက်အားကောင်းလဲဆိုတော့ကျွန်တော်ကပြောပြချင်တာဖြစ်တယ်ဆိုတော့ဒီ American သမ္မတကိုတော့မှဒီလိုမျိုးအပြန်လှန်ထိညှိစစ်ဆေးမှုကနေပြီးတော့သူ့ကိုထိန်းချုပ်နိုင်တယ်ဆိုလို့ရှိရင်ဘယ်ကဘာမှမဆိုဘယ်နေရာမှာမဆိုဘယ်အစိုးရကိုမဆိုဒီအပြန်လှန်ထိညှိစစ်ဆေးမှုကကောင်းကောင်းထိန်းချုပ်နိုင်မှာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးကောင်းကောင်းထိန်းချုပ်နိုင်ဖို့အတွက်ကလိုအပ်တာကတော့ဒီမှန်ကန်တဲ့စနစ်တကျပေါ်ဆောင်ထားတဲ့ပြန်လည်ထိညှိစစ်ဆေးမှုရန်တရားရှိဖို့လိုတယ်ဆိုတော့ဒီမြန်မာနိုင်ငံရဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကြီးဆွဲရေးကော်မတီအနေနဲ့လည်းဒီအနေထားကိုထည့်သွင်းစဉ်းစားပြီးတော့ဘယ်လိုမျိုးကြက်မတ်ကောင်းလေးဒီပြန်လည်ထိညှိစစ်ဆေးတဲ့ရန်တရားကိုဖော်ဆောင်နိုင်မလဲဆိုတာတော့သူတို့တွေနဲ့ထည့်သွင်းစဉ်းစားမယ်လို့ကျွန်တော်အနေနဲ့ယုံကြည်မျှော်လင့်ပါတယ် Now, the third tool that is available to us is anti-discrimination laws. It is important that there be laws on the books that require all government officials to treat all people the same, regardless of ethnicity. So racial, ethnic, religious discrimination is prohibited under the law. ဆိုတော့ဒီမှာတတိယအချက်နေကတော့ဒီခွဲခြားဆက်ဆံခြင်းကိုဆန့်ကျင်တဲ့ဥပဒေတွေပေါ့နော်ဒီဟာကအင်မတန်မှအရေးကြီးတယ်သူဟာအခရာကျတယ်ဘာလို့လဲဆိုလို့ရှိရင်ဒီလိုမျိုးဒီအစိုးရရန်တရားမှာပါတဲ့ဒီအစိုးရအမှုထမ်းတွေအရာရှိတွေအစိုးရအရာတဲ့အမှုထမ်းတွေအားလုံးကဒီလိုမျိုးပြည်သူတွေအားလုံးကိုတူညီတဲ့ဆက်ဆံမှုတူညီတဲ့ဒီတူညီသူတို့ဘလို့လူမျိုးပဲဖြစ်ပေါ့နော်ဘလို့လူမျိုးပဲဖြစ်သူ့အနေနဲ့ကဒီတူညီတဲ့ဆက်ဆံမှုတူညီတဲ့အလေးထားမှုကိုဒီအစိုးရအရာတဲ့အမှုထမ်းတွေအားလုံးကပြုမှုဆောင်ရွက်ရမှာဖြစ်ပါတယ် Now, here is the difficulty. Every constitutional draft that anybody has proposed for Burma recently requires ethnic neutrality. Every draft prohibits ethnic discrimination, and that includes the 2008 Constitution. And yet, nonetheless, we know that certain administrators are in fact guilty of ethnic hostility and ethnic discrimination. So obviously the constitutions aren't working. And so the problem here is we don't have an effective enforcement mechanism. ဆိုတော့ဒီမြန်မာနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေ
များမှာကြင်ကြည့်မယ်ဆိုရင်သူတို့အနေနဲ့ကဒီလူမျိုးရေးနဲ့ပတ်သက်ပြီးတော့သူ့မှာဂျာနေဝါဒရှိရမယ်ဆိုတော့ရေးဆွဲမှုကတော့ရှိပါတယ်အလုံးမှာဆိုတော့ဒါကဘာလို့ဆိုလို့လဲဆိုလို့ရှိရင်ဒီအစိုးရအုပ်ချုပ်ရေးရန်တရားဒါမှမဟုတ်အစိုးရအကြီးအကဲတွေကသူတို့အနေနဲ့ဒီပေါ်မှာစိတ်မလုံဘူးပေါ့နော်စိတ်မလုံဘူးလို့ပြောရမလားဒါမှမဟုတ်လေဒီပေါ်မှာသူတို့တည်နေရဒါခွဲခြားမှုရှိတယ်ဆိုတော့တည်နေလို့ဒီချက်ကိုထည့်တာတော့မှန်တယ်ဆိုတော့ဒါရှိနေရတော့ဟုတ်ပြီဒါပေမဲ့လိုအပ်တာကဘာလဲဆိုလို့ရှိရင်ဒီလိုမျိုးလူမျိုးရေးခွဲခြားမှုကိုထိထိရောက်ရောက်ကာကွယ်တားဆီးထိန်းချုပ်ပြီးဟန်တာနိုင်မယ်ရန်တရားဖော်ဆောင်ဖို့ကလိုအပ်နေတာဖြစ်ပါတယ် So to make them work, we're going to need an effective enforcement mechanism, and usually that means the courts. But in countries like Myanmar right now, these mechanisms rarely work because the courts just aren't prepared at this moment to actually try to prevent people in the government from doing what people in the government want to do. So the courts just aren't that powerful and independent right now. ဆိုတော့ဒီလိုမျိုးအပြန်လန်ထိန်းညှိတဲ့စနစ်အတွက်ဒီရန်တရားကဒီအာဏာတက်ရောက်ဖို့အတွက်ကရန်တရားကဘာလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီပြောမယ်ဆိုရင်တော့တရားရုံးပေါ့နော်တရားရုံးတရားရေးဖြစ်တယ်ဒါပေမဲ့မြန်မာနိုင်ငံလိုအနေထားမှာကြတော့ဒီလိုမျိုးတရားရေးစနစ်ကကောင်းကောင်းအလုပ်လုပ်ဖို့ဆိုတာကခက်ခဲတယ်ပေါ့မဖြစ်နိုင်သေးဘူးပေါ့နော်ဆိုတော့ခါကျတော့ဒီနေရာမှာကြတော့သူ့အနေနဲ့ကဒီရန်တရားတစ်ခုလုံးကောင်းကောင်းမွန်မွန်အလုပ်လုပ်ဖို့ကလိုအပ်တာဖြစ်ပါတယ် Now, even in the United States, where we have a very good court system, actually, these laws don't work very well. And that's because it's very hard to prove that somebody acted with racial hostility, right? It's just very hard to show that. People can often say that they were doing things for other reasons. And so these laws should be on the books, but we should not put a lot of hope in them as a solution to ethnic hostility. ဆိုတော့မြန်မာနိုင်ငံရဲ့ဒီတရားရုံးအနေထားတရားစီရင်ရဆိုလို့ရှိရင်သူ့အနေနဲ့လွတ်လွတ်လပ်လပ်တရားစီရင်နိုင်ဖို့အနေထားဆိုတာလက်ရှိအနေထားမှာတော့အင်မတန်မှခက်ခဲတဲ့အနေထားမျိုးဖြစ်တယ်ဆိုတော့အမေရိကရဲ့တရားရုံးအခြေအနေတရားစီရင်စနစ်ကိုပြန်ကြည့်မယ်ဆိုရင်ကြတော့သူကကြတော့အမေရိကမှာကြတော့ဒီတရားစီရင်စနစ်ကဒီလိုအနေထားတွေကိုသူ့အနေနဲ့ကောင်းကောင်းမွန်မွန်ပြန်လည်ထိန်းညှိတာကိုလှုပ်ဆောင်တယ်ဆိုတော့ဒီလိုမျိုးမှာတော့အကြောင်းပြချက်တွေတော့ရှိရပါတော့ဒီလိုမျိုးသူတို့အနေနဲ့လူမျိုးရေးမုန်းတီးမှုတွေနိုင်ထက်စီးနှင်းပြုမှုတွေခွဲခြားမှုတွေအကြောင်းအရာတစ်ခုကြောင့်လုပ်တယ်ဆိုတဲ့ဟာမျိုးတော့ပြန်ပြီးတော့ဒီစင်ကြီးလိုမျိုးပြောတာတွေတော့ရှိပါတယ်ဒါပေမဲ့အချုပ်အပြင်ဆိုလို့ရှိရင်တော့ဒါအတွက်အဓိကအရေးကြီးဆုံးကတော့ဒီအချက်ကဒီဖွဲ့စည်းပုံအခြေခံဥပဒေမှာထည့်သွင်းပြီးတော့ပါစီရတော့ကောင်းမယ်ဒါပေမဲ့ဒီလိုမျိုးကဘယ်လိုမျိုးအလုပ်လုပ်မလဲဆိုတော့ရန်တရားကိုကောင်းကောင်းဖော်ဆောင်ဖို့ကလည်းထည့်သွင်းစဉ်းစားရမယ်မဖြစ်မနေအရေးကြီးတဲ့အချက်ဖြစ်ပါတယ် Now, what that means is if ethnic hostility is out there, and if it's common, if it's a big problem, it's going to be hard for the law to really get control of it. All of these tools that I've given you, they're important. They're a partial solution, but they're only a partial solution. In the long run, the only way to deal with this is to get ethnic hostility to come down. We want it bit by bit to disappear from Myanmar. ဆိုတော့အဓိကချုပ်အပြင်ကျွန်တော်ပြောချင်တာကမှန်တယ်ဒီလူမျိုးစုပေါ်မှာယဉ်လွန်မှုတွေဒီမလိုမုန်းထားတာတွေဖိနှိပ်ဆက်ဆံတာတွေရှိတယ်ဆိုတော့ဒီဟာတွေအားလုံးကိုကျွန်တော်တို့အနေနဲ့တဖြည်းဖြည်းစနစ်တကျနဲ့ပပျောက်ကွယ်ပြီးတော့ဒီအဆုံးသတ်သွားဖို့ကကြတော့ကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေကနေတစ်စစ်ကျွန်တော်တို့ဒါကိုလှုပ်ဆောင်ရမှာဖြစ်တယ်လို့အဲ့ဒီဥပဒေဥပဒေကိုဖော်ဆောင်တဲ့ရန်တရားပေါ့နော်အဲ့ဒီအကျိုးသက်ရောက်မှုကိုရှိစေတဲ့ရန်တရားကိုကောင်းကောင်းဖော်ဆောင်ဖို့အတွက်ကအင်မတန်မှအရေးကြီးပါတယ် Okay, now in the long run that means changes in the culture, right? That we have to have a culture in Myanmar where ethnic hostility is not a part. The difficulty is, of course, that it takes time to change culture and nobody really knows how to change it, right? It just happens or it doesn't. And so we just have to hope that over time the culture changes. Now, the good news is, in my observation, that's already happening. There's much less ethnic hostility now than there was 20 years ago. And of course, the Tamada has actually helped because since February 1st, we're all in this together. We're all suffering in the same way. And this is the issue of building unity that His Excellency talked about earlier, that with a common enemy, with a common oppressor, we all
fundamentally are connected. ဆိုတော့ဒီနေရာမှာကျွန်တော်တို့ရဲ့ဒီယဉ်ကျေးမှုနောက်ခံအကြောင်းတရားပေါ့နော်ဒီလိုမျိုးယဉ်ကျေးမှုနောက်ခံအနေအထားတွေကလည်းအမြဲတမ်းအရေးကြီးရယ်ဆိုတော့ဒီဟာတွေကဒီလူမျိုးစုရန်လိုမှုတွေကိုတော့ရောကြစေနိုင်တဲ့အနေအထားမျိုးဖြစ်စေရပေါ့နော်လက်ရှိမြန်မာနိုင်ငံအခြေအနေကိုတုံ့တက်ရမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးလူမျိုးစုတစ်ခုနဲ့တစ်ခုကြားတစ်ဖက်နဲ့တစ်ဖက်အပေါ်မှာဒီရန်လိုမှုတွေကဒီအပြုသဘောအကောင့်ဘက်ကိုဥတီလာတဲ့အနေအထားကိုတော့ရွေ့လာတယ်လို့ကျွန်တော်မြင်တယ်လက်ရွေ့နေပြီပေါ့နော်အကောင့်ဘက်အနေအထားကိုတော့ရွေ့လာနေပြီပြီးတော့ဒီလိုမျိုးဖြစ်ဖို့အတွက်ကဘာကကျွန်တော်တို့ကိုတွန်းအားပေးပြီးအထောက်အကူဖြစ်စေလဲဆိုတော့ဆိုဒီစစ်တပ်ပေါ့နော်ဆိုတော့စစ်တပ်ကကျွန်တော်တို့ကိုအဲ့လိုမျိုးဖြစ်စေဖို့အတွက်သူကအဲ့လိုမျိုးဖြစ် Yeah, sorry, Professor. So, အဲ့လိုမျိုးသူကဒီဆက်စီတယ်ဆိုတော့ဒီစစ်တပ်ကကျွန်တော်တို့ကိုအဲ့လိုအနေထားကိုရောက်ဖို့အတွက်တွန်းပို့ပေးသွားတယ်ပေါ့နော်ကျွန်တော်တို့ဒီချိန်မှာအားလုံးကစီစီလုံးလုံးနဲ့တလုံးတဝတဲ့အတူတကွကျွန်တော်တို့ဒီရှိနေပြီပေါ့နော်ဆိုတော့ဒီအနေထားကပို့ပြီးတော့ကောင်းလာဖို့အနေထားတော့ရှိပါတယ် Now, the good news is, though, that constitutional design can actually cause cultural change. Now, I don't want to be unclear here. It can't cause huge amounts of cultural change. That's going to depend on other things. But it can help some. And it can cause cultural change for the worse. It can increase ethnic hostility, but it can also do so for the better. It can decrease cultural hostility. Ethnic hostility. ဒီနေရာမှာဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာဒီdesign တွေဒါမှမဟုတ်ဒီပုံစံထုတ်တဲ့အခါမှာပေါ့နော်သူကဒီလူမျိုးစုပေါ်မှာရန်လိုမှုတွေကိုသူကဒီ short ချအဲ့လူမျိုးစုရန်လိုမှုနဲ့ပတ်သက်ပြီးသူအကူအညီပေးနိုင်တယ်ပေါ့နော်တနည်းအားဖြင့်ဆိုလို့ရှိရင်ကိုကဒီဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲတဲ့အခါမှာဒီပေါ်မှာကိုကချစ်ချင်းမြင့်မြင့်ကောင်းကောင်းမွန်မွန်လေ့လာပြီးတော့အဲ့ဒါကိုထည့်သွင်းစဉ်းစားပြီးသုံးသပ်ပြီးတော့ရေးဆွဲမယ်ဆိုရင်တော့ဒီလူမျိုးစုပေါ်မှာရန်လိုမှုတွေနိုင်ထက်စီးနှင်းပြုမှုတွေတော့ရောကြဖို့အတွက်သူအများကြီးထောက်ကူပြုမှာဖြစ်တယ်အလားတူပဲဒီကိုယ့်ရဲ့ design ရေးဆွဲမှုကဒီအပြုသဘောမဆောင်တဲ့ဘက်မျိုးသွားမယ်ဆိုရင်တော့သူကဒီရန်လိုမှုတွေပဋိပက္ခဖြစ်မှုတွေပို့ပြီးတော့တွန်းအားပေးသွားစေနိုင်တဲ့အခင်းချင်းမျိုးတော့ကြောက်သွားနိုင်ပါတယ် Now, constitutions can, for example, increase ethnic hostility by providing that only members of certain groups can actually be members of the government, can vote or hold office or the like. It can increase cultural hostility by concentrating power in certain groups who then just run the country the way they feel like. All of this will make the situation worse. ဆိုတော့ဒီမှာခုနကျွန်တော်ပြောသလိုပဲပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေကတစ်ခါတည်းရမှာကျတော့ဒီလူမျိုးစုတစ်ခုနဲ့တစ်ခုကြားထဲမှာပို့ပြီးတော့သူကအမုန်းတရားဒါမှမဟုတ်ရန်လိုမှုကိုပို့ပြီးတော့မှတိုးစေတတ်တယ်ဘယ်လိုမျိုးတိုးစေတတ်လဲဆိုရင်ဒီလူမျိုးစုတစ်ခုတည်းကိုပဲဒီလိုအစုအဖွဲ့တစ်ခုတည်းကိုပဲအာဏာလုတ်ပိုင်ခွင့်တွေကိုပုံပြီးပေးလိုက်တဲ့အခါမျိုးမှာဆိုရင်ကြတော့ဒါကဒီလိုမျိုးမုန်းဒီပဋိပက္ခကိုပို့ပြီးတိုးပွားသွားစေနိုင်တဲ့အခင်းချင်းမျိုးဖြစ်သွားနိုင်ပါတယ် Now, how can it help? Well, at the union level, constitutional design can help us set up a union government that actually treats all the people of Myanmar fairly, because the people in the union government are incentivized to do that. And it increases the prosperity of all. So the whole country gets richer and it's more peaceful. And all of that will automatically bring ethnic tension down. ဆိုတော့ဒီမှာဒီဖွဲ့စည်းပုံအခြေခံဥပဒေကဘယ်လိုမျိုးပို့ပြီးတော့သူကဒီအထောက်အကူပြုနိုင်လဲပို့ပြီးတော့ဒီလူမျိုးစုရန်လိုမှုတွေကိုရောကြဖို့အတွက်တော့ဘယ်လိုမျိုးပံ့ပိုးပေးနိုင်လဲဘယ်လိုမျိုးအားပေးနိုင်လဲဆိုလို့ရှိရင်ပြန်ကြည့်မယ်ဆိုရင်ဒီပြည်ထောင်စုအဆင့်ပေါ့နော်ပြည်ထောင်စုအဆင့်မှာဆိုလို့ရှိရင်ဒီကပြည်ထောင်စုအစိုးရကဒီမြန်မာနိုင်ငံလုံးမှာရှိတဲ့လူတွေအားလုံးကိုဒီညီမျှပေါ့နော်မြန်မာနိုင်ငံလုံးမှာရှိတဲ့ပြည်သူတွေအားလုံးကိုမျှတတဆက်ဆက်မယ်ပြီးတော့ခါကြတော့အဲ့ဒီကနေတဆင့်သူကဘာတွေတော့ဖြစ်စေနိုင်လဲဆိုတော့ခါကြတော့ဒီနိုင်ငံရဲ့ပြည်သူတွေရဲ့ချမ်းသာဝါပြောခြင်းတွေကိုသူကဆောင်ကျင်းပေးလာနိုင်မယ်တိုးမြင့်စေနိုင်မယ်အဲ့လိုဒီပြည်သူတွေရဲ့ချမ်းသာဝါပြောခြင်းကိုသူကဆောင်ကျင်းပေးနိုင်တာနဲ့အမျှဒီလူမျိုးစုကြားထဲမှာရှိတဲ့လူမျိုးစုတစ်ခုနဲ့တစ်ခုကြားထဲမှာရှိတဲ့တင်းမာမှုတွေကအလိုအလျောက်သူကရောကြစေပြီးသားဖြစ်သွားမှာဖြစ်ပါတယ် Okay, but maybe the most important way constitutional design can help, you guessed it, federalism can help bring down ethnic tension.
ဆိုတော့ဒီမှာဆိုရင်ဒီနားလေဒီညမှာမှန်းပြီးတော့စဉ်းစားရုံနဲ့ပေါ်လာမှာပါလဲဆိုလို့ရှိရင်ဒါဒီအားလုံးအတွက်အကောင်းဆုံးဒါကိုဒီဆောင်ကျင်းပေးနိုင်တာကတော့ဒီ Federal စနစ်ဖြစ်မယ်ဆိုတာကိုတော့ဒီ state ထဲမှာတွေးမြင်ပြီးသားဖြစ်မယ်လို့ကျွန်တော်ယူဆပါတယ် Now, for many years, the Tatmadaw has told us that federalism is going to mean the breakup of the federal union. It's just going to increase ethnic hostility. But in fact, that's not what we typically see around the world. Federalism sends the message to vulnerable ethnic groups that the central government actually cares about their needs and desires. It actually cares about them. And for that reason, it's prepared to give power away to more local governments so that these ethnic groups can govern themselves in their own way. ဆိုတော့ဒီလူငယ်တဲ့နှစ်ကာလတစ်လျှောက်မှာစစ်တပ်ကကျွန်တော်တို့ပြောလို့ရှိတယ်Federal စနစ်ကတော့ဒီနိုင်ငံကိုတပွဲတပြားစီဖြစ်စေတာနိုင်ငံကြီးကိုပြိုကွဲသွားစေတဲ့စနစ်ပုံစံမျိုးဆိုပြီးကျွန်တော်တို့ပြောလို့ရှိရပါတော့ဆိုတော့တကယ်တမ်းဒီကျွန်တော်တို့ဒီဟာကမှန်ကန်မှုမရှိဘူးဒီဟာကတကယ်မဟုတ်ဘူးဆိုတော့ကမ္ဘာတဝန်းကအခြေအနေကိုကျွန်တော်တို့လေ့လာကြည့်လိုက်တာနဲ့ကျွန်တော်တို့ဒါကိုသိသွားပြီဒါက Federal စနစ်ကဒီလိုမျိုးနိုင်ငံပြိုကွဲဖို့အတွက်အပေးအမြောက်ပြုတဲ့စနစ်မဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီချိန်မှာပြည်သူတွေကလုံးလုံးလျားလျားနားလည်သွားပြီသဘောပေါက်သွားပြီဆိုတော့အဲ့ဒီအစားသူကဒီ Federal စနစ်ကဘာကိုသူကပေးလဲဆိုလို့ရှိရင်ထိခိုက်လွယ်တဲ့ဒါမှမဟုတ်အားနွဲတဲ့လူမျိုးစုတွေအစုအဖွဲ့တွေကိုဒါသူကဒီပြည်တော်စုအစိုးရကသူတို့ကိုဂရုစိုက်ပါတယ်ပြည်တော်စုအစိုးရကသူတို့ရဲ့လိုအပ်ချက်တွေသူတို့ရဲ့စံတတွေသူတို့ရဲ့ဒီသဘောထားတွေကိုပြည်တော်စုအစိုးရအနေနဲ့ဂရုပြုပါတယ်ဒါကိုအလေးထားပါတယ်ဆိုတော့ဆောင်ရွက်မှုမျိုးကို Federal စနစ်မှာတွေ့နိုင်တယ်ဆိုတာကို Federal စနစ်ကကျွန်တော်တို့ကိုပေးပါတယ်ပြီးတော့ခါကျတော့ဒီအဲ့ဒီမှာလဲဒီလူမျိုးစုလူအများစုရဲ့အနေထားတွေလူများစုကလည်းဒီလူမျိုးစုအနေငယ်ရှိတဲ့လူမျိုးစုတွေပေါ်မှာလဲသူတို့အနေနဲ့ဒီဆန္ဒထောက်ထားတယ်သူတို့ရဲ့သဘောဆန္ဒတွေသူတို့ရဲ့လိုအပ်မှုမျိုးနားလည်တယ်ဂရုပြုတယ်ဆိုတာကိုဒီအနေထားမျိုးစောင့်ကျဉ်ပေးပါတယ် Now, federalism also divides power between the states and the union. So the states have power over some subjects and the union over others. Now, what that usually means is that the two have to cooperate. They have to communicate. They have to work together in order to get things done. And that too promotes ethnic peace because it means that we have cooperation rather than one government dominating the other. ဆိုတော့အဲ့ဒီမှာဒီ Federal စနစ်ရဲ့အနှစ်သာရကိုကဘာလဲဆိုရင်သူကဒီအာဏာဒီပြည်ထောင်စုအစိုးရနဲ့ဒီပြည်နယ်အစိုးရတွေကြားထဲမှာဒီအာဏာကန့်သက်ခွဲဝေထားတာပေါ့နော်ဒါကြောင့်မလို့သူကဒီပြည်ထောင်စုအစစ်မှာတော့၎င်းပြည်နယ်အစစ်မှာတော့၎င်းအာဏာတွေကခွဲဝေပိုင်းခြားပြီးကျင့်သုံးတယ်အဲ့လိုခွဲဝေပိုင်းခြားကျင့်သုံးကြခြင်းအပြင်ဘာတွေလုပ်ရလဲဆိုရင်ဒီတစ်ဖက်နဲ့တစ်ဖက်ဆက်ဆံမှုဖြစ်စေတယ်ပြီးတော့သူတို့ကိုတစ်ဖက်နဲ့တစ်ဖက်ပူးပေါင်းဆောင်ရွက်မှုတွေကဒီFederal စနစ်ကနေပြီးတော့ဖော်ဆောင်ထားတယ်။ဒါကြောင့်မလို့တစ်ဖက်နဲ့တစ်ဖက်မှာဆက်သွယ်မှုတွေရှိလာတယ်ပူးပေါင်းဆောင်ရွက်မှုရှိလာတယ်နားလည်မှုရှိလာတယ်ပြန်လှန်သူ့အနေနဲ့ဒီတစ်ဖက်နဲ့တစ်ဖက်ပေါ်မှာပို့ပြီးတော့နားလည်မှုတွေပို့ပြီးတော့တိုးစေတာဖြစ်ပါတယ် The Tatmadaw has also told us that federalism encourages secession. But in fact, most often, what it actually does is reduces the drive for secession. Because people in those areas realize, well, we already have lots of self-government, and the union government trusts us and likes us, and we know that because they gave us lots of self-determination. So we don't really feel the need to secede after all. This is a good home for us. We'll stay here. So ဒီမှာတက်မတော်ကစစ်တပ်ကကျွန်တော်တို့ကိုပြောတာတခုရှိရပေါ့နော်။ဘာလဲဆိုလို့ရှိရင်ဒီ Federal စနစ်ကခွဲထွက်ခြင်းကိုအားပေးတယ်ပေါ့နော်။အမှန်တကယ်ကဒီ Federal စနစ်ကခွဲထွက်ခြင်းကိုပို့လို့တောင်မှသူကဒီရော့ကျသွားစေတဲ့ဒီအခင်းချင်းမျိုးသူကဆောင်ကျင်းပေးတယ်။ဘာလို့လဲဆိုရင်ဒီပြည်ထောင်စုအစိုးရကဒီပြည်နယ်တီးတီးမှာရှိတဲ့အနေအထားတွေကိုသူ့အနေနဲ့ကောင်းကောင်းမွန်မွန်ပူပေါင်းဆောင်ရွက်တယ်။ပြီးတော့ခါကျတော့ပြည်နယ်နဲ့တားတဲ့သူ့အနေနဲ့ရှိတဲ့အခင်းချင်းမျိုးအောက်မှာသူကလှုပ်ရှားဆောင်ရွက်ရတဲ့အခါမှာကျတော့သူ့အနေနဲ့ဒီပြည်နယ်တီးတီးမှာရှိတဲ့လူမျိုးစုတွေကိုနှိုက်ကလည်းဟာဒါငါတို့ရဲ့အိမ်ဒါငါတို့ရဲ့နိုင်ငံငါတို့ရဲ့ရည်မြေဆိုတဲ့ခံစားမှုကိုသူကပို့ပြီးတော့တိုးစေတယ်ပေါ့နော်အဲ့လိုမျိုးပို့ပြီးတိုးစေတဲ့အတွက်ကြောင့်မို့လို့ခွဲထွက်ဖို့နေတာသူ့အနေနဲ့ကပို့ပြီးတော့တောင်မှဒီတလုံးတစ်ဝရတယ်စီစီလုံးလုံးနဲ့ပူပေါင်းပြီးတော့ဆောင်ရွက်စေနိုင်တဲ့အခင်းချင်းမျိုးကိုသူကဖော်ဆောင်ပေးပါတယ် So here's the bottom line, the main takeaway for today.
instead of making ethnic conflict worse, federalism usually makes it better if the Constitution is rightly designed. When you try to control and dominate people, that just makes them angry. It makes them hurt. But giving them care and respect, and that's what federalism is about, is giving people care and respect, that usually reduces hostility. So the along yet generally the Tinjabuchamu along yet Mitchell in the general the Georgianaga Palace or Kajaro, the Federal Seneca, the Luyosu Butipaka debu, so was it a neat ham you and into a king wizard, Biro Kajaro, the yellow hoodie, Yoja zide, and neat ham you to a posang be a Lumuni Tamalas when the Federal President chicken Uberi, Mankanswa, he said. Bono. So Rakaja Takati Marginal di Luri would take choco, canta put Juzare Kama. Anyhow, a calm hope and a sober go bogra to a Udizi the Tajamalo, the dependent pair, the Gyupu Muri, Brokaja Lisa Muri, Bro Aiharia. I Lisa Muri, Bime Solution, to Gayan Muri, Simma Julure, Nita Kinjin, Yot Nyadi Yoja was in Machibare. And that's the heart of federalism. Care and respect for all kinds of people, even when they are different from us. We still care and respect for them. And I often say that federalism really ultimately is about friendship. When you're friends with somebody, that doesn't mean you're the same as them. You're different from them, right? You're not identical. And yet you care about them and you respect them. And in my life, one of the great blessings has been the friendship of the people of Burma. So I believe that this lecture series also is about friendship and therefore about federalism. So the Federalism Diga along the Bogabala solution, Luri Boma, Piduri Boma, Gyupu Muri, Birokajaro, the Lisa Muri, Birokajaro, the Abject Mono, 2 year, the Abject Lisa Muriga, Imitama, Akia Jabare. So the Lumyoga Dali, General, the accountable Juibu, the Senegani, Duabio, Nyai Dua, say so, Dombo Bin and Machebare, Janoni Negadi, Janoni Imitama, the one now go you are at Chetka Bala solution, the Manaya Machia, Duline, to the Gua Lopsang Yare Quinu, Yare Janoni, Imitama, one now go. Le Shibare, go you really Shibare Bono, so at Genoruga, the Panet Pet Janlan, Lisa Muri, Janlan Yupu Muri in the Dutua Generua, Duamesu, the hand left Federal to get Agnetara to get the long table Chibare. Yeah, I am also blessed with the friendship of Elizabeth Clare Adams, who it is our custom on these public lectures that she's been gathering the questions. And so I'm now going to turn the floor over to her. Okay, so most of our questions fall into 3 different categories. I think we have 7 questions total that we're going to try to get to. All of them have smaller parts to them. So, all right, so the first category is going to be states and state formation. The second is going to be forming a federal union post-revolution. And the third is going to be electoral system. Okay. So the first one under states and state formation is, what should Myanmar focus on when it forms the federal units? Is it even possible to form an ethnic-based state now that there are more Burmans and non-ethnic people in the ethnic states? Okay, thank you. So the short answer is, there is no short answer to this. Of course, it's going to be a long answer that would involve many details, and we would have to go state by state. Okay, so the the Elizabeth but the Elizabeth Bomala Jesu to the Shibare, so to a solution general the public lecture and near to the Josang Biable, no brody, the Migoni Utu in a Susie Bio, Nichobio General near Mili Shibare. So I could demand Liskani Bio, the Migun Kunaku sheet Habare. So I Migun Kunaku, along she like that Kama Chombio, the Sulai that Kama Tongu Bono, so the Petamaku of Biobame, so Petamataku Garo the Tisang Mubono, so the Pine Tisang Mu Biomla, Nangan Tisang Mu Biomla. So the Nangan Tisang Mu solution, General the Manango Tisau de Kama, the President Tisau de Kama, Bolumio Ponza, Munet Chinka
ရမလဲဆိုတဲ့မိကွန်းဖြစ်ပါတယ်ဆိုတော့ဒီမိကွန်းနာတာဒီလူမျိုးစုကိုခြေခံတဲ့ပုံစံမျိုးလာပါဖြစ်လို့လဲဆိုမြန်မာနိုင်ငံမှာဆိုလို့ရှိရင်ဗမာလူမျိုးရှိရတခြားလူမျိုးတွေလည်းအများကြီးရှိရဆိုတော့အဲ့ဒီအပေါ်မှာကျွန်တော်တို့ဘယ်လိုမျိုးချင်းကပ်မှုနဲ့တွားတင်လဲလို့ပြောပါတယ်ဆိုတော့ဒီကျွန်တော်အနေနဲ့ကတော့ဒီရှေ့ဆုံးပြန်ဖြေမယ်ဆိုရှေ့ဖြေရမှာပေါ့နော်ဒါပေမဲ့အတူကျုံနဲ့ကျွန်တော်အနေနဲ့ဖြေရမယ်ဆိုလို့ရှိရင်တော့ဒီလူမျိုးစုအခြေခံနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ပထမဦးဆုံးဖြေပါမယ် Okay, now we talked about this at greater length in the last lecture, and of course, ultimately this would take a series of many lectures, a dozen lectures, in order to answer this adequately. But let me just hit the highlights here. So မှန်ပါတယ်ဆိုလွန်ခဲ့တဲ့ကာလကျွန်တော်ရဲ့ဒီသင်ကြားပို့ချမှုမှာလည်းတချို့ဟာတွေကပါပြီးသားဖြစ်တယ်ဆိုတော့ဒီဟာကိုအသေးစိတ်ကျွန်တော်အနေနဲ့ထပ်ပြီးရှင်းပြမယ်ဆိုရင်ဒီအများကြီးလို့အချိန်အများကြီးလို့တဲ့အပိုင်း12ပိုင်းလောက်တောင်ခွဲပြီးတော့ပြောလို့ရမယ့်အနေအထားမျိုးပေါ့နော်ဆိုတော့ဒီနေရာမှာကျတော့ကျွန်တော်အနေနဲ့အနှစ်ချုပ်ဒီအနှစ်ချုပ်လေးကိုကျွန်တော်အနေနဲ့ပြောသွားမှာဖြစ်ပါတယ် First, every state in Myanmar right now is multi-ethnic and will remain multi-ethnic. So it is not in fact possible to create a homogeneous ethnic state where 99% of the people belong to one ethnic group. Those days are past, and that is right. It's not possible anymore to do that. So ပထမအနေနဲ့ကမြန်မာနိုင်ငံနေထားကိုကြည့်မယ်ဆိုရင်ပြည်နယ်တိုင်းမှာပေါ့နော်ပြည်နယ်တိုင်းမှာကသူ့အနေနဲ့လူမျိုးပေါင်းစုံစုပေါင်းပြီးတော့အခြေချနေထိုင်တာဖြစ်တယ်ဒါကြောင့်မလို့ဒီအချက်ကဒီလူမျိုးစုတစ်ခုတည်းကပဲဒီလူမျိုးစုတစ်ခုတည်းပုံစံမျိုးသွားတဲ့အခင်းချင်းမျိုးကတော့အလုပ်ဖြစ်မှာမဟုတ်ပါဘူး Now, nonetheless, once you get outside of Naypyidaw, Burma still does have regional cultures. And those cultures often are identified with particular ethnic groups, but very often people who aren't a part of those groups nonetheless share in the culture. And so as we push power closer, we are empowering those local cultures. And that really, really matters because people in Naypyidaw really do tend to think about things differently from people in the outlying areas. So the Naypyidaw ကနေသွားပြီးတော့တခြားနေရာတွေလှမ်းကြည့်လိုက်မယ်ပေါ့နော်ဆိုလို့ရှိရင်အဲ့မှာဒီမြန်မာနိုင်ငံရဲ့အစိတ်ပိုင်းအသီးသီးမှာဒေတာအသီးသီးမှာဒီသူ့ဒေတာနဲ့သူဆက်ဆက်တဲ့ယဉ်ကျေးမှုဒလေးထုံးစံတွေအသီးသီးရှိကြတယ်ဆိုတော့ခါကျတော့ဒီလိုမျိုးမတူညီတဲ့ယဉ်ကျေးမှုဒလေးထုံးစံအသီးသီးရှိကြတဲ့အပေါ်မှာကျွန်တော်တို့ရဲ့ချင်းကပ်ပုံကအင်မတန်မှအရေးကြီးပါတယ်ဆိုတော့နေပြည်တော်အစိုးရကဘယ်လိုမျိုးစဉ်းစားလဲတော့တမျိုးပေါ့နော်မသိဘူးအဲ့ဒါတော့ဆိုတော့ဒီအနေထားမှာကျတော့ဒီဒေတာအသီးသီးမှာသူ့ရဲ့ရေခံကျောင်းတရားပေါ်မှာအခြေခံတဲ့ယဉ်ကျေးမှုတွေတတိထုံးစံတွေရှိတယ်ဆိုတာကတော့ဒီမြင်လို့မရပါဘူး Now, that does mean that individual ethnic groups have to give up the idea that they're just going to be running things in their titular state. That's not going to happen. There's going to be politics, there's going to be democracy, there's going to be lots of different groups. But nonetheless, as power gets closer, those groups are going to feel more empowered, just not perfectly empowered. So ဒီမှာအဲ့ခုနပြောသလိုပေါ့နော်ဆိုတော့ဒီလူမျိုးစုတွေတစ်ခုချင်းစီကနေပြီးတော့သူတို့အနေနဲ့သူတို့ဘာသာသူတို့လူမျိုးစုတစ်ခုတည်းကပဲအုပ်ချုပ်မယ်ဆိုတဲ့ပုံစံမျိုးကိုတော့စဉ်းစားလို့ရမှာမဟုတ်ဘူးဒါကတော့လက်တွေ့မှာလည်းလုပ်ဖြစ်မှာမဟုတ်အဲ့ဒီနီးအစားဘယ်လိုမျိုးကျွန်တော်တို့နဲ့ချင်းကပ်မှုသွားတဲ့လဲဆိုလို့ရှိရင်ဒီလုပ်ပိုင်ခွင့်အာဏာတွေကနေဒေတာအသီးသီးမှာရှိတဲ့ပြည်သူတွေနဲ့အနည်းဆုံးနေအောင်တိုးပြီးတော့ခါကြတော့တိုးမြင့်ပြီးတော့အဲ့လိုမျိုးပုံစံမျိုးနဲ့ခင်းချင်းအုပ်ချုပ်နိုင်တဲ့အခင်းချင်းမျိုးကိုကျွန်တော်တို့အနေနဲ့ဖော်ဆောင်ဖို့အတွက်ကိုစဉ်းစားရမှာဖြစ်ပါတယ် Okay, now if we decide though that the state government, the state capital, still feels too far away from many of the people in the state, then what we do is we just keep on going. We push power even closer to the people, and so the state itself becomes federal until we get down to the level where people really feel like they're at home, and as a result, they have a real hand in determining the policies that govern their existence. ဆိုတော့အဲ့ဒီလူမျိုးသွားတဲ့အခါမှာလည်းဒီအဓိကအဲ့မှာဒီပြည်နယ်အစိုးရပေါ့နော်ဆိုတော့ပြည်နယ်အစိုးရကအဲ့ဒီလူမျိုးအခင်းချင်းမျိုးနဲ့သွားတယ်ဆိုရင်တောင်မှတချို့နေရာတွေအတွက်ကတော့သူကအလှမ်းကွာဝေးနေရဆိုရတရက်ဖြစ်ရှိကောင်းရှိနေဦးမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့လုပ်ရမှာပါလဲဆိုတော့
ဒီအားမလျှော့ပဲနဲ့နောက်မဆုတ်ပဲနဲ့အများနဲ့ရှေ့ဆက်တိုးဖို့ပေါ့နော်ဆိုအဲ့လိုမျိုးရှေ့ဆက်ပြီးတော့လှုပ်ဆောင်နေမယ်ဆိုလို့ရှိရင်အချိန်ကြာလာတဲ့အမြအဲ့ဒီ data မှာလည်းဒီအစိုးရကိုအလှမ်းကွာဝေးလွန်းပါတယ်လို့ခံစားရတဲ့ data တွေမှာလည်းသူတို့အနေနဲ့တဖြည်းဖြည်းဒီနေထားကိုသိမြင်လာမယ်ဆိုလို့ရှိရင်ဒီမြေဒီရေဟာသူတို့ရဲ့အိမ်သူတို့ရဲ့နေရာသူတို့ရဲ့ data သူတို့ရဲ့ကိုယ်ပိုင်နေရာပါလားဆိုတာကိုခံစားတတိပြုမိစေတဲ့ခံစားမှုမျိုးအခင်းကျင်းမျိုးအနေထားမျိုးဖော်ဆောင်လာပြီးမှဖြစ်ပါတယ် And again, the key to doing this right is the state constitution. So as to make this a reality, we've got to design the right state constitution for each different state, because the ethnic balance in every state is a little different. ဆိုတော့ဒီနေရာမှာထပ်လောင်းပြီးပြန်ပြီးပြောရမယ်ဆိုရင်ဒီဟာတွေအားလုံးရဲ့အဓိကအနှစ်သာရအခြေခံအုတ်မြစ်ကတော့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပါတယ်ဆိုတော့မတူညီတဲ့ပြည်내ဒေသအသီးသီးမှာသူ့ရဲ့အနေထားနဲ့ကိုက်ညီတဲ့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲဖို့လိုတယ်ဒါမှသာလေခုနအပေါ်ကျွန်တော်ပြောခဲ့တဲ့ဟာတွေကလက်တွေ့မှာဖြစ်လာမှာဆိုတော့အဲ့လိုမျိုးလက်တွေ့ဖြစ်လာပြီးတော့အခါမှာဒီပြည်내ဖွဲ့စည်းပုံအခြေခံဥပဒေကနေပြီးတော့ဒီအနေထားမျိုးကိုသူကလက်တွေ့ဖြစ်စေလာနိုင်ပြီးတော့ဒီခင်းချင်းမျိုးကိုသူကပေါ်ဆောင်လာမှာဖြစ်ပါတယ် Okay, so Liz, what's next? So at a previous lecture, you had mentioned that you recommend Myanmar have 14 states, not creating, and you don't recommend creating a state for all 7 divisions of the Burmese altogether. Given that, how can we find equality in the union level, especially in the union legislative body? Okay. What a great question. All right. So, Ami, do you want to translate? Yes, Professor. So, the Yemigum Bono, Yin the Kamala, the Migo and Mibu, so the Dine Saligu Bono, Dine Saligu Bos and you, Kinsin Bono, so the General Butcher at Hemaka, Pama Dine, so the G to whom you Dware and Ham Yugaro, any Yare Kinsin News, Pure Hebubare, so I did my Migo and I took who necessarily Bola, so I'm a meter agadi. တန်းတူညီမျှမှုပေါ့နော်တန်းတူညီမျှမှုကိုဘယ်လိုမျိုးမြန်မာနိုင်ငံမှာဖော်ဆောင်နိုင်မလဲအထူးသဖြင့်ပြည်ထောင်စုအဆင့်ဥပဒေပြုရေးပြည်ထောင်စုအဆင့်ဥပဒေပြုရေးမှာပေါ့နော်ဆိုတော့ဒီတန်းတူညီမျှမှုကိုကျွန်တော်တို့ဘယ်လိုမျိုးဖော်ဆောင်လို့ရမလဲဆိုတာမေးခွန်းပဲဖြစ်ပါတယ် Okay, so there's a question here obviously about what equality means, and at one level the answer is easy. All of the states will have equal powers. And so that really is equality. So even if there are 14, even if there are 64, as long as they all have equal powers, they have equal amounts of self-determination within a federal system. Soဒီနေရာမှာအဓိကကတန်းတူညီမျှမှုပေါ့နော်တန်းတူညီမျှမှုကဘာလို့ဆိုလိုတာလဲဆိုတော့တန်းတူညီမျှလို့ကျွန်တော်တို့ပြောတဲ့အခါမှာဆိုလို့ရှိရင်ပြည်내ဒေသအသီးသီးကတူညီတဲ့လုပ်ပိုင်ခွင့်အာဏာတွေသူတို့မှာတီးတီးရှိကြတယ်ဆိုရင်ဒါတန်းတူညီမျှမှုပဲဆိုတော့ဒီနေရာမှာပြည်내တွေကသူတို့နဲ့ပတ်သက်တဲ့အနေအထားမှာလွတ်လွတ်လပ်လပ်တန်းတူညီမျှမှုရှိစွာနဲ့လှုပ်ဆောင်ဖော်ဆောင်နိုင်ဖို့ကဒါအင်မတန်မှအရေးကြီးပါတယ် And this is why I believe so strongly in symmetrical federalism for Burma. I don't think we should have a situation where some states have lots more power than other states, which is what asymmetrical federalism is. So we want to make sure that all the states are allowed to govern themselves in their own way. So ဒီဟာကဒီမြန်မာနိုင်ငံအနေထားနဲ့ဆိုရင်ဒီအချိုးညီ Federal စနစ်ပေါ့နော်ဒါကဒီပုံစံမျိုးကိုစဉ်းစားလို့ရတယ်ပေါ့နော်ဘာလို့လဲဆိုကျွန်တော်အမြင်နဲ့ပြောရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ဗေဒေတာကမှပို့ပြီးတော့အာဏာကိုပို့ပြီးတော့ရတဲ့အနေထားမျိုးရေလို့တော့ကျွန်တော်မမြင်မိဘူးပေါ့နော်ဒါကြောင့်မလို့ဒီအချိုးညီ Federal စနစ်ချင်းကပ်မှုပုံစံမျိုးနဲ့ကျွန်တော်တို့တွားရင်လည်းဒီတွားတဲ့ပုံစံမျိုးဆိုရင်လည်းကောင်းပါတယ် But I think that where the question is really going is this. How do we guarantee equality between the ethnic nationalities and Bama people within the union government? I think that's the question. ဒီမှာဒါမဲ့ဒီမိခွန်းရဲ့အနှစ်ကဘာလဲဆိုရင်ကျွန်တော်ရဲ့နားလည်ချက်အရဆိုလို့ရှိရင်ဒီလူမျိုးစုတွေနဲ့ဒီတခြားလူမျိုးစုပေါ့နော်လူမျိုးစုတွေနဲ့ဗမာလူမျိုးတွေကြားထဲမှာရှိတဲ့တန်းတူညီမျှမှုကိုပြည်ထောင်စုအစစ်မှာဘယ်လိုမျိုးထိန်းညှိရမလဲဆိုတဲ့ဟာပေါ့နော်ဒါကဒီမိခွန်းရဲ့အဓိကအနှစ်လို့ကျွန်တော်မြင်ပါတယ် And I did mention in an earlier lecture that I think forming all of the Burman regions into one big mega state would be a very bad idea. So I think the point in the question is, if we stick with 14,
then we have the 7 ethnic states, we have the 7 BAMA states. Won't they end up just, being kind of at the same level, quarreling all the time? How is it that the Chamber of Nationalities, the Amyota Hutta, will actually really protect the ethnic nationalities? I expect that's the meaning of the question. Soဒီမှာကျွန်တော်ရှေ့မှာလည်းပြောမှုတယ်ဆိုတော့ပြည်နယ်ဒီပြည်နယ်ခုနှစ်ခုပြီးတော့နောက်ထပ်ဒီဗမာပြည်နယ်တစ်ခုအကြီးပေါ့နော်အဲ့လိုမျိုးပုံစံမျိုးဖွဲ့စည်းမှုခင်းကျင်းမျိုးပါဆိုလို့ရှိရင်ကောင်းတဲ့ခင်းကျင်းမျိုးလို့မမြင်ဘူးဆိုရတဲ့ခင်းကျင်းမှုပုံစံမျိုးလို့ကျွန်တော်မြင်တယ်အဲ့ဒီအစားဒီပြည်နယ်14ခုဒီတိုင်းဒေသကြီး14ခုပေါ့နော်အဲ့လိုမျိုးပုံစံနေမှာပဲနေပြီးတော့ဒီလူမျိုးစုဒီနဲ့စုဖွဲ့ထားတဲ့လူမျိုးစုခြေခံတဲ့ပြည်နယ်ခုနှစ်ခုဗမာပြည်နယ်ခုနှစ်ခုအဲ့ဒီလိုမျိုးပုံစံနဲ့တွားပြီးတော့အခါကြတော့မှဒီသူ့ရဲ့ဒီဥပဒေပြုရေးကဏ္ဍပေါ့နော်ဆိုတော့ဥပမာဆိုလို့အမျိုးသားလွှတ်တော်မှာဆိုလို့ရှိရင်ဒီဟာကိုတွားပြီးတော့သူကထိန်းညှိနိုင်မှာဖြစ်ပါတယ်ဆိုတော့တန်းတူညီမျှမှုကိုဒီအမျိုးသားလွှတ်တော်အဆင့်မှာလည်းသူကထိန်းညှိနိုင်တဲ့အခင်းချင်းမျိုးကျွန်တော်တို့စဉ်းစားဖို့လိုအပ်ပါတယ် Yeah, here's my answer. There are people, of course, who would say Bama people are a majority of Burma, and therefore they should just be running the union government. And why are we worried about the ethnic nationalities? Now, that is not my view. That, I believe, is not real democracy, because what it means is the ethnic nationalities have no real power in the union government. They're going to lose all the time. So ဒီမှာဒီလူတယောက်ကပြောဘူးတယ်ပေါ့နော်ဆိုတော့ဗမာတွေကလူအများစုဖြစ်တယ်ဆိုဗမာတွေကအများစုဖြစ်တဲ့အတွက်ကြောင့်မလို့ဒီအရာတိုင်းမှာသူတို့ကဒီအုပ်ချုပ်တာဥဆောင်တာတွေကဒါကအရှိတရားပေါ့နော်အဲ့လိုမျိုးပြောတယ်ဒါပေမဲ့ကျွန်တော်အဲ့လိုမျိုးမမြင်ပါဘူးဆိုတော့ခါကျအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီလူများစုကအနေရာတိုင်းမှာတွားပြီးတော့လွှမ်းမိုးပြီးတော့အုပ်ချုပ်တဲ့အခါမှာဆိုလို့ရှိရင်ကျန်တဲ့လူမျိုးစုတွေအတွက်ကပို့ပြီးတော့ခါကျတော့သူတို့အနေနဲ့ကဒီမလုံခြုံမှုတွေစိုးရိမ်မှုတွေပြီးတော့ခါကျတော့တန်းတူညီမျှမှုတွေကတဖြည်းဖြည်းနဲ့ကင်းမဲ့လာတာဖြစ်ပါတယ် So there's a question here about the meaning of equality, because there are those who would say that everybody should count the same, and if everybody counts the same, that means the majority wins because there are more of them, right? And what we're talking about here actually is giving the ethnic nationalities super proportional power, right? Even though they're a minority, they ought to be able to control certain things so as to be able to live lives in their own way. So ဒီမှာသူကပြောချင်တာကကြတော့ဒီအဲ့လိုမျိုးပြောကြတယ်ပေါ့နော်သူတို့ရဲ့အနေထားမှာဒါပေမဲ့အဓိကကဘာအရေးကြီးလဲဆိုလို့ရှိရင်ဒီအားလုံးကိုတန်းတူညီမျှတွားတယ်ရည်တွက်တယ်ပေါ့နော်ဒါပေမဲ့ဒီလူမျိုးစုတွေအတွက်ဒီလူမျိုးစုနေထားအတွက်ကကြတော့သူ့အနေနဲ့ပို့ပြီးတော့ခါကြတော့အလေးထားပြီးတော့အချိုးကျပုံစံမျိုးချင်းကပ်မှုနဲ့တွားဖို့လိုတယ်ဒါမှသာလျှင်သူ့အနေနဲ့ကဒီလုံခြုံစိတ်ချမှုရှိစွာနဲ့သူ့အရေးအရာတွေသူ့လူမျိုးစုအရေးအရာတွေကိုကင်တွယ်ချင်းကပ်ပြီးတော့ထုတ်ဖော်ပြီးတော့ဆောင်ရွက်မှာဖြစ်ပါတယ် Okay. So I'm going to just assume now that we, in fact, want to give the ethnic nationalities some super proportional power, more than just proportional. But the question is, how do we do it? So ကျွန်တော်တို့ဒီယူဆကြပါစို့ပေါ့နော်ဒီကျွန်တော်တို့ပြောမှတ်ပြီးမှတ်ယူကြမယ်ပေါ့နော်ဘယ်လိုမျိုးပုံစံနဲ့ကျွန်တော်တို့မှတ်ယူကြမယ်ဆိုလို့ရှိရင်ဥပမာဒီလူမျိုးစုတစ်ခုကဒီသူ့အနေနဲ့အင်မတန်မှတိုးပြီးတော့များပြတဲ့ဒီအချိုးကျမှုပုံစံမျိုးကိုသူ့ကိုအနှင်းလိုက်တယ်ဆိုပါတော့ဆိုတော့အဲ့လိုမျိုးမှတ်ယူကြည့်မယ်ဆိုလို့ရှိရင်ဘာလိုမျိုးဆက်ဖြစ်လာမလဲဆိုတော့ Now, for a while, the way some people thought about this was the following. It was imagined that the ethnic nationality states, Kachin State and Chin State and Karen State and so forth, were all ethnic nationalities. So they were all members of the same ethnic group somehow. And that means that all of the representatives from those states to the Amyota Hutta would be ethnic nationalities. And it was also assumed that the Burman regions somehow were all Burman. There was nobody else there. And so all the members of the Amyota Hutta from those regions would be Burman. Now, if there are 7 ethnic states and 7 Burman states, then what you get is a 50-50 split in the Amyota Hutta, and the ethnic nationalities aren't really in control. That's the way people thought about it for a long time. I believe some people still think about it that way. So အဲ့မျိုးခင်းချင်းမျိုးမှာဆိုလို့ရှိရင်ဒီဥပမာကချင်ပြည်နယ်ချင်းပြည်နယ်ကရင်ပြည်နယ်အစရှိသဖြင့်ပေါ့နော်မွန်ပြည်နယ်အဲ့လိုမျိုးနေသူတို့တွေရဲ့ဒီကိုယ်စားလှယ်တွေဒီလူမျိုးဒီ
ပြည်နယ်ခုနှစ်ခုကကိုယ်စားလှယ်တွေအတီးတီးကအမျိုးသားလွှတ်တော်မှာတွားပြီးဆေးလွှတ်လိုက်မယ်အလားတူပဲဒီကျန်တဲ့ဒီဗမာပြည်နယ်ခုနှစ်ပြည်နယ်ကနေဗမာကိုစားပြုကိုယ်စားလှယ်တွေကိုလည်းအမျိုးသားလွှတ်တော်ကိုတွားပြီးတော့ဆေးလွှတ်လိုက်မယ်ဆိုတော့ဒီလိုမျိုးပုံစံကအချိုးကျကိုစားပြုမှုဒီအချိုးကျဒီဆေးလွှတ်မှုပုံစံမျိုးနဲ့စဉ်းစားလေးရှိကြပါတယ်လူတွေတချို့ကစဉ်းစားအဲ့ဒီတိုင်းစဉ်းစားလျက်လည်းရှိပါတယ် But we know, in fact, that all of that is based on false information. There are lots of Burman people in the ethnic states, and there are lots of ethnic people in the Burman regions. And the result is that no matter where we draw the boundaries, there are going to be some Burman members of the Amyota Hutta from Kachin state, or from Karen state, or from Mon state. And there are going to be lots of Karen representatives to the Amyota Hutta from Yangon division. We just know this sort of thing is going to happen because no place in Burma right now is mono-ethnic. So အဲ့ဒီလိုမျိုးစဉ်းစားတွေးခေါ်မှုတွေကဘယ်လိုမျိုးဖြစ်လဲဆိုတော့ဒါဒီတည်အချက်လက်တွေ body အချက်လက်တွေအကြောင်းတရားတွေလွဲမှားတဲ့နောက်ခံစဉ်းစားမှုတွေကြောင့်လည်းဖြစ်တယ်ပေါ့နော်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ကလက်ရှိမြန်မာနိုင်ငံရဲ့ဒေသအသီးသီးပြည်နယ်အသီးသီးမှာဆိုလို့ရှိရင်လူမျိုးစုတွေအမျိုးမျိုးကလူမျိုးစုတွေအားလုံးကပြည့်နှက်နေထိုင်နေကြတယ်ဆိုတော့မြန်မာနိုင်ငံမှာဘယ်ပြည်နယ်ဘယ်ဒေသကမှလူမျိုးစုတစ်ခုတည်းအစုဖွဲ့တစ်ခုတည်းနဲ့ဒီတိတက်ရှိနေတာမျိုးနေမရှိဘူးပေါ့နော်အဲ့လိုမျိုးနယ်မြေဒေသတွေမှာအကုန်လုံးကပြည့်နှက်နေထိုင်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့စဉ်းစားတဲ့အခါမှာဒီရန်ကုန်ကနေအမျိုးသားလွှတ်တော်ကိုသွားတဲ့ကိုယ်စားလှယ်ဖြစ်စေတခြားပြည်နယ်နဲ့တခြားပြည်နယ်တွေပေါ့နော်မွန်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ကချင်ပြည်နယ်ကနေသွားတဲ့ဒီမျိုးသားလွှတ်တော်ကိုယ်စားလှယ်တွေကို၌ကဒီသူတို့ရဲ့ကိုယ်စားပြုမှုပါဆိုလို့ရှိရင်အားလုံးကိုကိုယ်စားပြုတဲ့ပုံစံမျိုးနဲ့သွားရတာဖြစ်ပါတယ် And we also know that over time, when people are free, they will move around. And it is very likely that a certain number of people will move from the ethnic states into the cities like Yangon and Mandalay, because there's employment there. And as a result, the demographics here are going to get all very, very complicated. It's not possible to think in the old simple terms anymore. ဆိုတော့ဒီအချိန်ကြာလာတဲ့နဲ့လူတွေကရွှေ့ပြောင်းသွားလာခြေချပြီးနေထိုင်ကြအောင်မှာဖြစ်တယ်။ပြီးတော့အထူးသဖြင့်ရန်ကုန်လူမျိုးမန္တလေးလူမျိုးမှာဆိုလို့ရှိရင်ဒီပြည်နယ်အသီးသီးကလူတွေကရွှေ့ပြောင်းအခြေချပြီးတော့သွားလာပြီးတော့နေထိုင်ကြမှာဖြစ်တယ်။ဘာလို့လဲဆိုအဲ့ဒီမှာပို့ပြီးအလုပ်ကိုင်ခွင့်လန်းတွေကပို့ပြီးပေါ်များတဲ့အတွက်ကြောင့်မလို့ဖြစ်တယ်။ဆိုတော့အဓိကဒီသူ့အနေနဲ့ကဒီဘယ်လိုမျိုးတွားပြီးထင်ဟပ်သွားတယ်လဲဆိုတော့အဲ့လိုမျိုးကျွန်တော်တို့တွားတဲ့အတွက်ကြောင့်မလို့ဒီပြည်နယ်အသီးသီးပြည်နယ်ဒီအသီးသီးတွေမှာလည်းသူ့အနေနဲ့ကဒီအချက်လက်တွေဒီပုံစံအနေထားပုံသဏ္ဍာန်တွေကအများကြီးသူ့အနေနဲ့ကဒီပြောင်းလဲမှုတွေကရှိနေဦးမှာဖြစ်ပါတယ် Now, what that means is if we create one big Burman megastate and then lots of ethnic people move to that megastate, what we've basically done is we've said to them, you're now going to have less representation in the Amyota Hutta because you're going to be voting in this big megastate that sends 12 members to the Amyota Hutta in the same way that all the other areas also send 12 members to the Amyota Hutta. ဆိုတော့ခုနကပြောသလိုပေါ့နော်ဒီဗမာပြည်နယ်ဆိုပြီးအကြီးတစ်ခုဖွဲ့လိုက်တယ်ဆိုပါတော့အဲ့လိုမျိုးဖွဲ့သွားသည့်တိုင်အောင်တော့မှဒီဒေတာအသီးသီးနဲ့ပြည်နယ်အသီးသီးကလူတွေကရွှေ့ပြောင်းခြေချသွားလာရင်လည်းအဲ့မှာပဲသူကပို့ပြီးတော့လူတွေကရှိလာမယ်ဆိုလို့ရှိရင်လေသူ့အနေနဲ့ဟိုအမျိုးသားလွှတ်တော်မှာသူ့ရဲ့ကိုစားချိုးချကိုစားပြုမှုကလည်း12ခုဆို12ခုပေါ့နော်အဲ့လိုမျိုးနဲ့ပဲသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီညမှာနည်းနည်းကတိကအောက်လို့ဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီလိုမျိုးချင်းကပ်မှုကိုကျွန်တော်တို့စဉ်းစားတဲ့အခါမှာကျတော့ဒီလက်ရှိအနေထားပြီးတော့ဒီလူမျိုးစုအနေထားတွေကိုအားလုံးခြုံငုံသုံးသပ်ဖို့လိုအပ်မှာဖြစ်ပါတယ် And even if we could somehow engineer things so that the ethnic nationalities actually control the Amyota Hutta for right now, everything's going to change because people are going to move and they're going to vote differently. And very soon, it's going to turn out they're not in control of the Amyota Hutta anymore. And then we have to change the borders and then keep changing the borders and then keep changing the borders. So trying to engineer the boundaries in Burma so as to guarantee that the nationalities control the Amyota Hutta is an almost impossible task. And that's the reality. Now, I'm not happy about saying that. You know, I actually am one who takes the view that it would be a good thing
to stimulate cooperation by providing that Bama will control the lower house and the nationalities will control the upper house. I just don't think there's an effective way to do that at this point. So, Upama engineer the border yabono, and the mule pianchi mesule. How be the Niana, the Nia Pione about Burnley, Banchata Maburi, Pian Jaunet, Pian Jude, so I'm your Yeram Cinema. So I look on them, you is Riga, Yeram Cinema, Peter Jamlo, who Mutaludo Lumunia Muma, goes up you muale, Yeran to what Jauniam and Nitamu Pinia. So Da Jamalo Dagan Letrima, Mandegate, a low pit, Mandegate, a low yard, Kinjim Hobulu, Juno Biogene, the Lupiola, Piola, Genosai Domocoma, Udameda, Mandia. So, what is the answer? For me, in my current thinking, the answer is that what we do is we allow the governments of the different states, and by this I mean the legislatures of the different states, to choose the members of the Amiota Huta from that state. Because if they're given the power to do that, they will pick people who will try to protect the powers of the states. And that means there'll be somebody in the union government concerned to push power close to the people. And as we've seen, if that happens, what's going to happen is ethnic minority people, ethnic nationalities, are going to feel empowered because power is closer to them. Now, it's not perfect, but it will be much better. And here's the great thing. Everybody in the Amiota Huta will have the same incentive to do that. So even if you're a Burman member, a Bama member of the Amiota Huta, you're going to want to push power closer to the people because you're answerable to the government of the state from which you come. And so this again prevents this from becoming an ethnic divide. This is everybody in the Amiota Huta is concerned to protect the powers and the prerogatives of the state government. So the Chobi Juno Jojana Palace or the Soya, the Uri Gandagani Bureaucrator, two nine the Lumusu, two pine, Didi Wopono, two nine that I reach a your cut up your bar Chinkabu. So I don't know absent to a dependent pago, the Pijamu Soyagani Bureau, the Pine Machine, Piduri and Itario, two nine, the Ubare, the house sends up your Tao late hours or a Kinjimu Posang Lama Pide. So I don't know Posang Jin Abshe, the Lupan Anaria, Pidurina, Nizon Jago, she drama, Kinjimu Drama, Jingo, the Pine Soya, it looks out movie, Alarine, who Mutato Domachi, Amula Soya, Iransu Soya, Ubri Purima, the Ubri Purima, the Plan Texas Samuria, Mobile account was it, Kinjimu Pima Chipare. Now, we're just a little bit past our allotted time. And Elizabeth tells me there's another question on electoral law, but I think what we'll do, because we want to keep to the time, is Liz will send that question along to me, and I'll see if there's a way for me to work it in to the next public lecture in a month. And you'll get an announcement about what that lecture is going to be about. As I mentioned, His Excellency, as always so, has given me lots of things to think about what our next lecture might be. So, January at the Mede Chingala and the Jorai, so the Migo Legendia, that the Migo Ligo, Liscani, Biotono, Pope, Biotono in the Tao, the Charlie Tibio had the now Lamel Lie, the Jabu Chamuma, Jonon in the Ted in Biotona, Biotono, Juzama Chepare, but now Lame, the public lecture male, Jonon in the Behari, the Jabu Chapo, Gaumales would have Drisiari, Naji, Lady, Munji, Gani, Kuna so by a prima Mazagamale, Yodore Chedin, Jonon in the Sinzazari, Sheila Vare, so a diplomatino set your loss on Shibare. So let me turn this over to my good friend, Dr. Zoe So, to see if there are any closing announcements that he would like to make. Dr. Zoe So, are you there? Maybe not. Okay. Professor Williams looks like he has just left. Okay. Right. Yes, we are at the end here. So very much. Now I will send the PowerPoint along then, and BACI and the Ministry of Education can distribute it in whatever the way they would like to. And again, let me thank you for your attention
on a Saturday evening. I know this is not necessarily the most stimulating thing to do, but it is vitally important, I believe, for the future of our beloved country. Amit? Oh, do I need to translate it? Okay. So,ကျေးဇူးတင်ပါတယ်တဲ့ဆိုတော့ကျွန်တော်အနေနဲ့ဒီလိုမျိုးသင်ကြားပို့ချခွင့်ရတဲ့အတွက်ကျေးဇူးတင်တယ်ပြီးတော့ဒီလာမယ့်ဒီကာလမှာလည်းကျွန်တော်အနေနဲ့အများကြီးစဉ်းစားပြီးတော့လှုပ်ဆောင်မှုရှိပါတယ်ဆိုတော့ကျွန်တော်ရဲ့ဒီPowerPoint လေးပြီးတော့ဒီအချက်လက်တွေလည်း BACI နဲ့တစ်ဆင့်ဒါမှပြီးတော့ခါကြတော့ဒီNUG ကနေတစ်ဆင့်ပေါ့နော်ကျွန်တော်အနေနဲ့ဒီဖြန့်ဝေပေးတော့မှာဖြစ်ပါတယ်ဆိုတော့ဒီတစ်လျှောက်လုံးမှာဒီဒါကတော့ဒီနေ့ကတော့စနေနေ့ပေါ့နော်ပိတ်ရက်ဆိုတော့အားလုံးကလည်းအနားယူချင်ကြမယ်လို့ထင်ပါတယ်အများကြီးကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ် Okay, so Jesu Di Mare, see you in a month.